22 ရက်ဟုတ်လား22ရက်နေ့ကနေပြီးတော့လကုန်ထီတနင်္ဂနွေသားသမီးတွေနော်နံပါတ်1တခြားတနင်္ဂနွေသားသမီးတွေဟာဒီရက်ဟုတ်လားနောက်ဆုံးဖေဖော်ဝါရီလနောက်ဆုံးအပတ်မှာဆိုလို့ရှိရင်တော့အထူးသဖြင့်အမ်မိမိကိုကိုဟုတ်လားမိမိလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အာမခံလုပ်တာမျိုးတွေနော်ဥဆောင်လုပ်တာမျိုးတွေတကယ်ကိုအကျိုးပေးတဲ့ကာလအနေအထားအချိန်ကာအတိုင်းတာအပိုင်းရှာမျိုးဖြစ်တယ်။ဒါကြောင့်မလို့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါဟုတ်လားဥဆောင်လုပ်ပါဥစည်းဥဆောင်လုပ်ပါမိမိကိုယ်တိုင်ဥစည်းဥဆောင်လုပ်တဲ့အရာမျိုးတွေဆိုရင်အောင်မြင်ပြီးသူများနောက်လိုက်လုပ်တာမျိုးတွေသူများနဲ့ဆက်တူဆိုရင်တော့ကိုယ်နာမည်မှာခံတာမျိုးတွေဟာအကျိုးမပေးကြံ့ကြာတတ်တဲ့အပတ်တာမျိုးဖြစ်တယ်။ဒါအပြင်ဟုတ်လားတနင်္ဂနွေသားသမီးတွေအနေနဲ့ဟုတ်လားမိမိဟာဖြစ်ချင်တဲ့စိတ်ဆန္ဒတွေဒီအပတ်တာမှာအယံများနေတယ်ဖြစ်ချင်တဲ့စိတ်ဆန္ဒတွေအယံများနေတဲ့အပြင်ကိုညီအကိုမောင်နှမအနေနဲ့ပတ်သက်ပြီးတော့အရှိရေးတွေကြောင့်အိမ်တော်ရေးတွေကြောင့်စိတ်ညစ်ရတာမျိုးတွေဟိုညီအကိုမောင်နှမသွေးချင်းသားချင်းတွေနဲ့ပတ်သက်လာတဲ့အခါခိုက်ရန်စကားများတာမျိုးတွေကြုံရနိုင်တဲ့အခြေအနေအချိန်ကကာလဖြစ်တယ်။ဒါအပြင်ကိုဆက်ပစ္စည်းဝင်လာတာမျိုးတွေကြောင့်စိတ်ညစ်ရတာမျိုးတွေတနင်္ဂနွေသားသမီးတွေကြုံတွေ့နေရတယ်။ဆက်ပစ္စည်းတွေဘာတွေဝင်တာမျိုးတွေဝယ်တာမျိုးတွေလက်ရှိဖေဖော်ဝါရီလအကုန်ထိတော့မလုပ်ဖို့ဆရာအကြံပေးခြင်းနဲ့ဒါအပြင်မိမိဟာဟလာဖြစ်ရှင်တဲ့စိတ်တွေတရားတန်နေတဲ့အရာမျိုးတွေမိမိစိတ်ထဲမှာပေါ်လာတဲ့အရာမျိုးတွေကိုစက္ကနဲလောက်တာမျိုးတွေဟာမကောင်းပဲနည်းနည်းလေးထိမ့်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 နေနဲ့လုံးတင်တယ်ဒါအပြင်ဟလာအပြောဆိုနဲ့ပတ်သက်လာရင်မိမိဟာဟိုစေတနာနဲ့ပြောတဲ့ကိစ္စတွေတောင်ဝေဒနာဖြစ်မှာကိုယ်နဲ့မဆိုင်တဲ့ကိစ္စတွေကိုတနင်္ဂနွေသားသမီးတွေလုံးဝကိုဗဇက်ပိတ်ထားတာဟလာဟိုနှုတ်ဆက်နေလိုက်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာနော်ဒါအပြင်တနင်္ဂနွေသားသမီးတွေအနေနဲ့ဟလာဟိုကျမရဲ့ရှင်နေဟာဆိုလို့ရှိရင်တော့ကျမရင်းနဲ့ပတ်သက်ရင်အစာအိမ်အစရှိတဲ့သူတွေစီးနဲ့ပတ်သက်တဲ့ကျမရင်းတွေအတူကယူဆိုင်ဆင်ရင်သင်ပါတယ်ဆိုဘာကြောင့်လဲအပူအဆက်တွေမစားပါနဲ့ဒါအပြင်ကိုဟလာဆွမ်းရလို့ပေါ့အပူအဆက်တွေအစာအိမ်တွေဒါမျိုးတွေအခြေခံရှိတဲ့သူတွေအနေနဲ့အထူးသဖြင့်စင်ကျင်ပေးတဲ့နော်အစာအိမ် C 1 byte အစာရှိတဲ့အရာမျိုးတွေနဲ့ပတ်သက်လို့စိတ်ညစ်ရတာမျိုးတွေကြုံတွေ့ရနိုင်တယ်ခင်ဗျာဒါကြောင့်အထူးကယူဆိုင်စင်ကျင်ပေးစီလိုပါတယ်အဲကျန်းမာရေးကောင်းကျင်သဘောဆိုရင်တနင်္ဂနွေသားသမီးတွေအနေနဲ့ဟလာကျန်းမာရေးကောင်းကျင်သဘောဆိုရင်မိမိအနေနဲ့နေ့စဉ်မြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုတောက်တော်ရေးသုံးခွက်လှူပါဒါဆိုရင်ကျန်းမာရေးကောင်းလာလိမ့်မယ်ဒါအပြင်အခြေရေးလူငယ်တွေရှစ်သူရည်စားတွေရနိုင်တဲ့အချိန်ဒီအချိန်ကနဲနေပါတယ်เนาะအတူတဖြင့်မရနိုင်တဲ့ကာလမျိုးရရင်တော့ယာယီဖူးစာမျိုးတွေကြုံတွေ့နေရတဲ့အချိန်ဒီအချိန်ကတိုင်းတာမျိုးဖြစ်တဲ့ဒါကြောင့်တနင်္ဂနွေသားသမီးတွေကအချိန်ရေးမှာရည်စားရေးမှာဆိုလို့ရှိရင်တော့ကိုကသာကြိတ်ပြီးရင်ခုန်နေရတာမျိုးမျော်မှန်းထားတာမှန်းကျက်နဲ့နှမ်းထွက်မကြိုက်တာမျိုးတွေစိတ်ကြီးဝင်နေတဲ့အချိန်ဒီအချိန်ကဖြစ်တယ်ဒါကြောင့်ဆရာကြံပြုချင်တာတနင်္ဂနွေသားသမီးတွေအချိန်ရေးမှာဆိုလို့ရှိရင်တော့ဝဝစားပြီးဝဝသာအိပ်ပါเนาะနောက်ကြမှာဝိတ်လျှော့ပါလို့เนาะဟုတ်လားဟိုတုံးလာပိုင်းရောက်တဲ့အခါကျတော့မှဒါဝိတ်လျှော့ဈေးချင်ပါတယ်ဒါအပြင်ဟုတ်လားတနင်္ဂနွေသားသမီးတွေအနေနဲ့အချိန်ရေးမှာဆိုလို့ရှိရင်တော့ချစ်သူကြီးစားသမီးကြီးစားတွေဟာတယောက်နဲ့တယောက်ပြက်လားဆိုလည်းမပြက်ဘူးတယောက်ကအနိုင်ယူကျင်တာမျိုးတယောက်ကစိတ်ကောက်တာမျိုးဒီဘက်မှာဟလာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါကိုကအချိန်ပေးထားတာမျိုးတွေလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးစိတ်ညစ်တာမျိုးတွေကြောင့်အချိန်ရေးမှာအချိန်နေအချိန်ဟာမပေးနိုင်တဲ့အတွက်ကြောင့်မလို့အနေငယ်လေးမိမိရှစ်သူသမီးကြီးစားကစိတ်ဆက်တာမျိုးတဝင်တူတာမျိုးစိတ်ကောက်တာမျိုးတွေကြုံတွေ့နေရတဲ့အချိန်နေအချိန်ကအတိုင်းတာမျိုးဖြစ်ပါတယ်ဒါကြောင့်အထူးကယူဆိုင်စင်ကျင်ပေးစီလိုတဲ့အိမ်တော်ကြီးနဲ့ပတ်သက်လို့ရှိရင်ငကူကဝေးကွာနေသူတွေအိမ်တော်ကြီးနဲ့ပတ်သက်ပြီးငကူကအဆင်မပြေသူတွေဒီအပတ်တာမှာအစဉ်ကိုပြေးမယ်ဒါအပြင်ဟလာရုတ်တရက်မထင်ပါပဲတမီးကြီးစားတွေလည်းအိမ်အောင်ကြတတ်တာမျိုးတွေကြုံတွေ့ရနိုင်မယ်အပြင်ကိုဟလာမိမိတို့အိမ်အောင်ကြီးနဲ့ပတ်သက်လာတဲ့အခါနန်းနဝေတာတမီးအနေနဲ့နယ်ဝေးရနေအဆက်အသွယ်ပြတ်နေသူတွေဒီကာလမှာပြန်လဲအဆက်အသွယ်ရနိုင်တဲ့အပြင်ကိုဟလာမိမိတို့ဟာနယ်ဝေးငကူကနယ်ဝေးနေတာအလောက်ကင်ကြောင်တစ်ခုခုကြောင့်တိုးတော်ဒီကာလမှာဟလာဟိုဘယ်လိုပြောရမလဲဟိုကိုကယာဓုတက်သွားတာမျိုးသူမဟုတ်သူကယာဓုတက်သွားတာမျိုးတွေကြောင်းပြန်လဲစုံစည်းရတာမျိုးတွေဖြစ်တဲ့အပြင်ကိုငကူကမခေါ်သူတွေမျက်နှာရှင်းဆိုင်ရင်ကိုပြဿနာတက်နေတဲ့အိမ်အောင်ရေးမှာဆိုရင်တော့တနင်္ဂနွေသားသမီးတွေကသားသမီးကြောင့်သူမဟုတ်ရင်ခရီးတူတူကြောင့်သူမဟုတ်အကြောင်းမျိုးမျိုးနဲ့ပြန်လဲပြောဆိုသင်မြတ်ပြီးနှွေးထွေးမဲ့ကာလာမျိုးဖြစ်တယ်ဒါပေမဲ့လို့အထူးသဖြင့်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့အခါဂျားလူဝင်တာမျိုးတွေဟလာဆွေမျိုးသားချင်းညအိညနေလာတာမျိုးတွေဟလာတို့မဟုတ်ရင်တစိမ့်နယ်ဝေးကညအိညနေလက်ခံလိုက်လို့ရှိရင်အိမ်အောင်ကြီးမှာအလဲလဲအပြူပြူဖြစ်တတ်တယ်ဒါကြောင့်ညအိညနေလက်ခံတာမျိုးတွေတနင်္ဂနွေသားသမီးတွေစင်ကျင်ပေးစေလိုပါတယ်ကဲရှယ်ပြီးသွားကြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်နော်ဟလာနောက်တစ်ချက်ဆက်ပစ္စည်းဝင်တာလက်မခံနဲ့ဒါအပြင်
ဟိုအပြောစုံနဲ့ပတ်သက်လာတဲ့အခါကိုနဲ့မဆိုင်တဲ့ကိစ္စတွေကိုစေတနာနဲ့တောင်မပြောနဲ့เนาะဟိုဘလို့အချက်တရားရှောင်ရမလဲစာချုပ်လုပ်ငန်းတွေအစားအသောက်လုပ်ငန်းတွေစက်ပစ္စည်းလုပ်ငန်းတွေစေဝါလုပ်ငန်းတွေနဲ့ပတ်သက်လာရင်တနင်္ဂနွေသားသမီးတွေအင်မတန်ကိုညံ့နေအပြင်ကိုမိမိအိမ်ကိုညအိမ်ညနေမခေါ်နဲ့မိမိအိမ်ထဲမှာရှိတဲ့စက်ပစ္စည်းအဆုတ်တွေရှင်တော်စွန့်ပေးပါဒါအပြင်ချွေမျိုးသားချင်းဆိုရင်ဖြစ်နိုင်ရင်စက်တူကိုမလုပ်ပါနဲ့နော်မှန်လိုက်တာဆရာရေးတဲ့တနင်္ဂနွေအခြေကြီးဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ရှယ်ပေးသွားကြပါဦးခင်ဗျာနော်ဟုတ်လားယာရုလုပ်ငန်းကင်ငန်းနဲ့ပတ်သက်ပြီးမနာလိုလို့စုံအတက်ပညာသူများပြူစားတာမျိုးတိုက်ခိုက်တာမျိုးရည်ရွယ်ချက်ရှိကြီးနှောက်ချက်တိုက်ခိုက်တာမျိုးတွေကြုံရနိုင်တဲ့ဒါပေမဲ့လို့မိမိတဲ့အကြီးအကဲလူကြီးအထက်လူကြီးတွေရဲ့အထောက်အပံ့အကူအညီတွေရနိုင်တဲ့အပတာမျိုးဖြစ်တဲ့အပြင်ကိုယာရုလုပ်ငန်းအပြောဆိုအတွက်တကယ်ကိုပြောဆိုလုပ်ကိုင်းလို့ကောင်းတဲ့အပတာမျိုးဖြစ်တယ်သို့တော့ကိုနဲ့မဆိုင်တဲ့ကိစ္စတွေမှာမကောင်းဘူးเนาะဒါကိုဆရာနှစ်ပိုင်းခွဲပြောရနော်ကိုနဲ့ပတ်သက်ပြီးဖြည့်ရှင်းတဲ့အရာတွေကိုဒီကာလမှာဖြည့်ရှင်းမှာကိုနဲ့မပတ်သက်တဲ့အရာကိုနဲ့မဆိုင်တာတွေဖြည့်ကိုမဖြည့်ရှင်းတဲ့အပူအလုပ်တွေပြဿနာတက်မှာဒါအပြင်ဟာလာချောင်ကျင်ရမယ့်အရာတွေအထူးသဖြင့်ဟာလာညနေပိုင်း၃နာရီနောက်ပိုင်းမှာပြောဆိုလုပ်ကိုင်တာမျိုးတွေဆိုရင်အနှဲငယ်လေးညံ့တယ်ဒါကြောင့်မလို့မိမိအနေနဲ့လိုအပ်မှုကိုပြုမှုဆောင်ရွက်တဲ့အခါမှာတနင်္ဂနွေသားသမီးတွေဟာမနဲ့ဟာလာဟိုဘယ်လိုပြောမလဲ9နာရီကနေပြီးတော့17နာရီအတွင်းမှာလိုရာမှုကိုပြီးစီအောင်ပြောဆိုဆောင်ရွက်ပါအကျိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့1ကဏ္ဍ9ကဏ္ဍ1ကဏ္ဍအကျိုးပေးပါတယ်နော်အကျိုးမပေးတဲ့ကဏ္ဍအခရာတွေအနေနဲ့ဟာလာ3ကဏ္ဍ9ကဏ္ဍအကျိုးမပေးပါဘူးအကျိုးပေးတဲ့အကြောင်းတွေအနေနဲ့တနင်္ဂနွေသားသမီးတွေဟာအနီရောက်ကျက်သွေးရောင်မိုးပြရောင်အစရှိတဲ့အရောင်တွေခဲရောင်တွေငွေရောင်တွေအကျိုးပေးတယ်ဒါပေမဲ့အကျိုးမပေးတဲ့အရောင်ဟာရွှေဝါရောင်တို့အထူးသဖြင့်အစိမ်းရောင်တို့အကျိုးမပေးပါဘူးနော်ဒါအပြင်ဟာလာဘယ်လိုပြောရမလဲအထူးသဖြင့်ပေါ့နော်အချစ်ရေးမှာဆိုလို့ရှိရင်ချစ်သူကောင်လေးအင်မတန်ဒုက္ခပေးတတ်တဲ့တနင်္ဂနွေသားသမီးတွေအထူးဂရုစိုက်ပါနော်ဒါအပြင်မိမိအိမ်တော်ရေးမှာဆိုရင်တော့မှအခြားတစ်ယောက်နဲ့ကြာနေတာမျိုးဖြစ်နေတာမျိုးဆိုပြီးတော့သူများတွေရဲ့မမြင်ကွယ်ရာပြွတွေးထိုးသွေးမြောင်မှုတွေကြောင့်လည်းလင်မယားချင်းနှောင်ချင်းနှောင်ချင်းဖြစ်တတ်တယ်အတူပြူဆိုင်ပဲเนาะဟာလာကောင်းပြီဒါဆိုရင်တနင်္ဂနွေသားသမီးတွေနေနဲ့ဟာလာဘလို့အရာမျိုးတွေလှုပ်တင်လဲလူငယ်တွေအိမ်တော်ပြုမယ်ဆိုရင်စိတ်ဆက်ကြောင်းလန့်တဲ့အလုပ်တွေပြောဆိုလို့ကောင်းတယ်နိုင်ငံခြားဆိုရှယ်မီဒီယာအစရှိတဲ့အရာမျိုးတွေနဲ့ပတ်သက်ရင်အကျိုးပေးတယ်เนาะဒါအပြင်ကိုယာရုဟာလာလုပ်ငန်းကင်ငန်းရှားနေတဲ့တနင်္ဂနွေသားသမီးတွေရှားပါလူရာမှုကိုပြုမှုဆောင်ရွက်တဲ့အခါအိမ်ဖျားမှာကြံ့ညွန့်လေးကြံ့အညွတ်နညွန့်တိတိလူပြီးလိုရာမှုကိုပြုမှုဆောင်ရွက်ရင်အောင်မြင်သွားပါလိမ့်မယ်ဟာလာတပတ်တာလုံးအစဉ်ပြေစီဖို့အဋိဋ္ဌံဝင်ခြင်းနဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဟာလာအဋိဋ္ဌံဝင်ခြင်းတပတ်ဆိုလို့ရှိရင်တော့အဋိဋ္ဌံ၄ရက်ဝင်ပြီးပါဝင်ရမယ့်အဋိဋ္ဌံကတော့24ပဌံဖြစ်ပါတယ်เนาะအဋိဋ္ဌံ၄ရက်ဝင်ပြီးပါဝင်ရမယ့်အဋိဋ္ဌံကတော့24ပဌံဖြစ်ပါတယ်တနေ့ကိုတစ်ခေါက်နှုံးဆိုရင်ကိုအကျယ်ဆိုရင်ရပါပြီမှန်လိုက်တာဆရာရတနင်္ဂနွေကျေးဇူးတင်ပါတယ်เนาะဒါအပြင်မိသားစုနဲ့ပတ်သက်ပြီးမတည့်တဲ့တနင်္ဂနွေသားသမီးတွေမိသားစုနဲ့ပတ်သက်ပြီးအဆက်အသွယ်ပြတ်နေတဲ့သူတွေအဆက်အသွယ်ပြန်ရနိုင်တဲ့ကာလမျိုးတွေဖြစ်တယ်နော်ဒါအပြင်ကိုဟာလာတပတ်တာလုံးအစဉ်ပြေစီခြင်းမို့အောင်မြင်မှုအတွက်တနင်္ဂနွေသားသမီးတွေလောက်ရမယ့်ရေတရားဟာတော့မိမိတည်ကြတဲ့အစဉ်မပြေကြံ့ကြမှုတွေဖြစ်နေတာအိမ်ထဲမှာမိမိရဲ့ပြက်ကြိန်အဟောင်းရက်ဆွဲအဟောင်းတွေရှိလိမ့်မယ်မိမိအိမ်မှာပြက်ကြိန်အဟောင်းရက်ဆွဲအဟောင်းတွေရှိလိမ့်မယ်ရှားကြည့်ပါဥပမာပေါ့2021တုန်းကပြက်ကြိန်အဟောင်းသို့မဟုတ်ရင်အခုတနည်းနည်းရပြက်ကြိန်အဟောင်းရက်ဆွဲအဟောင်းနေဒါ၄ရှိတယ်ရှာပွေပြီးစွန့်ပြစ်လိုက်ပါစွန့်ပြစ်လိုက်ပြီးတဲ့အခါမိမိအနေနဲ့ဟာလာခိုးစာကျွေးတာမျိုးเนาะခွေးစာကျွေးတာမျိုးလှုပ်လိုက်ရင်အဆင်ပြေအောင်မြင်သွားပါမယ်ခင်ဗျာเนาะဒါကြောင့်တနည်းခုနေသားသမီးတွေဟာဒီကာလမှာဆိုရင်မိမိကိုယ်တိုင်ရရဲဝုံဝုံလှုပ်ပါဟာလာအောင်မြင်မယ်လို့ဟာလာမိမိကိုယ်တိုင်ဥစည်းဥဆောင်လှုပ်ပါအောင်မြင်မယ်လို့ဆရာဟောရင်းနဲ့အဆုံးတတ်လိုက်ပါတယ်ဒါကတော့တနင်္ဂနွေသားသမီးတွေအတွက်ပါတနင်္ဂနွေသားသမီးတွေအားလုံးဟာလာဖေဖော်ဝါရီလ22ရက်နေ့ကနေလကုန်အထိတလလုံးဟာမိမိအတွက်ကံကောင်းခြင်းတွေဖြစ်တည်နေပြီးအဆိုးမှန်သမျှဝေကွာပါစေကြောင်းဆုတောင်းပေးပါရခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဆရာငယ်ပါကဲဒီတစ်ခါမှာတော့တနင်္ဂလာသားသမီးတွေအတွက်ပေါ့အထူးသဖြင့်တနင်္ဂလာသားသမီးတွေအိမ်နောင်ကြီးနဲ့ပတ်သက်ပြီးခေါင်းကိုက်နေတာမျိုးတွေကြုံတွေ့နေရတတ်တယ်အကြောင်းတစ်ခုမဟုတ်တစ်ခုနဲ့ပတ်သက်ရင်တနင်္ဂလာသားသမီးတွေကခေါင်းကိုက်တာမျိုးတွေကြုံတွေ့နေရတတ်တယ်မိမိရဲ့လင်ယောက်ျားကြောင့်သို့မဟုတ်ဇနီးမယားကြောင့်စိတ်ညစ်နေရတော့အရှိနေဖြစ်တာမျိုးသို့မဟုတ်ရင်ထိုသူရဲ့တော့ကပြတာမျိုးဒါမှမဟုတ်ရင်လုပ်ငန်းကင်ငန်းနဲ့ပတ်သက်လာတဲ့အခါမိမိရဲ့လုပ်ငန်းကင်ငန်းနဲ့ပတ်သက်ပြီးဟာလာဘာလို့ပြောရမလဲမိမိကိုယ်တိုင်ဥစည်းဥဆောင်မှုလုပ်ထားတဲ့လုပ်ငန်းတွေကြောင့်စိတ်ညစ်နေရတာမျိုးတွေကြုံတွေ့ရတဲ့အပြင်ကိုစေတနာပို့ပြီးအာမခံထားတဲ့ကိစ္စတွေစေတနာပို့ပြီးအာမခံထားတဲ့ကဏ္ဍတွေ
လင်ယောက်ျားမသိအောင်ငွေရေးကြေးရေးအကြောင်းအမျိုးမျိုးအာမခံထားတာတွေအိုးအိမ်ရှံမီရောင်းတာဝယ်တာပြောင်းတာပေါင်းတာအဆရှိတဲ့အာမခံထားတဲ့ကိစ္စတွေကြောင့်စိတ်ညစ်ရတာမျိုးတွေကြုံတွေ့နေရတယ်တနင်္လာသားသမီးတွေငွေရေးကြေးနဲ့ပတ်သက်ပြီးအထူးသဖြင့်လင်ယောက်ျားမသိအောင်ငွေရေးကြေးလှုပ်ထားသူတွေသို့မဟုတ်ဇနီးမယားမသိအောင်လှုပ်ထားသူတွေဆက်ဆခြင်းကိုမှန်တာပါတဲ့ကျေးဇူးတင်ပါတယ်ရှက်ပြပါအောင်နော်လှုပ်ထားသူတွေဟာဒီကာလမှာအထူးသဖြင့်ဂယုဆိုင်ပြီးဘူးပေါ်တယ်လို့ပေါ်တာမျိုးတွေပေါ်တတ်ပါတယ်ဒါကြောင့်အထူးဂယုဆိုင်ဆင်ကျင်ပေးပါနော်ဒါအပြင်ငွေကြီးဟာဝင်တော့ဝင်တယ်ဒါပေမဲ့လက်ထဲမှာဘာမှကိုမကြံတဲ့ကာလမျိုးဖြစ်နေတယ်နော်လက်ထဲမှာဘာမှကိုမကြံတဲ့ကာလမျိုးတွေဖြစ်နေတတ်တဲ့အပြင်ကိုဝင်တဲ့လောက်လဲလိုအပ်နေတဲ့အခြေအနေအချိန်ကာလဖြစ်တည်နေတဲ့ဒါကြောင့်အထူးဂယုဆိုင်ပါလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးအိမ်တော်ကြီးနဲ့ပတ်သက်ပြီးဒီစုံအတက်ပညာအဆရှိတဲ့မမြင်ရတဲ့လောကီရဲ့ပညာရက်တွေနဲ့နှောက်ရှာတိုက်ခိုက်ထားတာမျိုးတွေကြုံတွေ့နေရတဲ့အခြေအနေကြုံတွေ့ခံနိုင်ရသောအခြေအနေအချိန်ခါတွေဖြစ်တဲ့အတွက်ကြောင့်မိမိတို့နီးဆက်ရဆရာဒီနားမှာရှားပွေးစစ်ဆေးလိုက်ပါမဟုတ်ရင်ရေရရရှည်လဲပတ်စံကုန်နေပါလိမ့်မယ်နော်ဒါအပြင်တနင်္လာသားသမီးတွေဟုတ်လားကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါကျမ်းမာရေးဟာဆူဆူဝါးဝါးဘာမှမရှိတော့ညာအစစ်အမြစ်ကြိုက်ခဲတာမျိုးအမိနာမဖော်မရဟိုနာကနေကြိုက်နေတာမျိုးဒီနာကနေကြိုက်နေတာမျိုးเนาะဟုတ်လားဟိုကြိုက်ဒီကြိုက်ဟိုနာနာဒီနာနာနဲ့အထူးသဖြင့်ငွေရေးကြီးနဲ့ပတ်သက်ပြီးအစင်မပြေတဲ့အခါပူပူနာလာတဲ့အဲ့ရတဲ့ငွေရေးပြတ်တာနဲ့အဲ့ရတဲ့လဲနေတဲ့အချိန်အချိန်ကတိုင်းတာမျိုးကြုံတွေ့နေရပါတယ်ဒါကြောင့်ငွေအစင်ပြေရင်တော့အရာရာကျမ်းမာရေးလည်းတည်ကြတဲ့ဒိဋ္ဌအကောင်းနေပါလိမ့်မယ်တိုးတော်ဥကောင်းနဲ့ပတ်သက်ပြီးကြိုက်ခဲတာမျိုးတွေဥကောင်းနဲ့ပတ်သက်ပြီးမူဝေတာမျိုးတွေအထူးကယူဆိုင်ဆင်ကျင်ပေးစေလို့တဲ့နော်အရှိရေးမှာဆိုလို့ရှိရင်တော့တနင်္လာသားသမီးတွေဟာဒီကာလမှာလူငယ်တွေရှစ်သူရည်စားမရှိသူတွေရှစ်သူရည်စားရနိုင်ပါတယ်ရှစ်သူရည်စားမိမိမျော်မှန်းထားတဲ့သူမျိုးမိမိလေးစားရသောသူမျိုးသို့မဟုတ်မိမိထက်အသက်အရွယ်ကြီးရင်သောသူမျိုးသို့မဟုတ်ရင်မိမိအားကျရသောသူမျိုးတွေကမိမိကိုမိမိနဲ့ရှစ်သူဖြစ်တာမျိုးတွေအိုဂျင်ထားအိုဂျင်ထိကျိုးဂျင်ထားကျိုးဂျင်ညိတယ်လို့မိမိနဲ့လုပ်ငန်းကိုင်ငန်းတူနဲ့ပတ်သက်ပြီးတော့ရှစ်သူဖြစ်တာမျိုးတွေပြန်လဲကြုံတွေ့ရမယ်အရှင်းနေအချိန်ကဖြစ်တဲ့အပြင်ကိုအခက်မတင်စုပ်ကောလက်ကောဝင်မယ်အိမ်တော်ရည်စားလဲရအိမ်တော်လဲကြဒီလိုကာလာမျိုးတွေဟုတ်လားကြုံတွေ့နေရတဲ့အရှင်းနေအချိန်ကအတိုင်းတာမျိုးဖြစ်တယ်နော်ဒါအပြင်တနင်္လာသားသမီးတွေလူငယ်တွေရှစ်သူရည်စားရှိသူတွေသမီးရည်စားတွေအနေနဲ့ကတော့အိမ်တော်ပြုဖို့စိတ်ဆက်ကြောင်းလမ်းဖို့တိုင်ပင်တာမျိုးကိုနည်းနည်းလေးကြံကြထားစေခြင်းနဲ့နောက်ဆုတ်ထားစေခြင်းနဲ့မဟုတ်လို့ရှိရင်အိမ်တော်ပြုမဲ့ငွေစုမဲ့အိမ်ဆောက်မဲ့စိတ်ကူးရင်ဆန်ပြီးနှုတ်ကနေတိုင်မြင်လိုက်ရင်ကိုဘာပြောနေလဲအစင်မပြေတာမျိုးအဆက်အသွယ်ပြတ်သွားတာမျိုးဂျုံကနိုင်တဲ့ဒါကြောင့်ဒီကာလမှာစိတ်ဆက်ကြောင်းလန်းခြင်းသဘောမနှောလိုက်ပါနဲ့ဗျာနော်ဒါအပြင်မိမိတို့အနေနဲ့ခยีဝေးဝေးသွားမယ်ဆိုတဲ့အကြောင်းတွေခยีထွက်ရအောင်ဆိုတဲ့အကြောင်းတွေအာငါကတော့အလုံးနဲ့ခยีထွက်ရမယ်ဆိုတာမျိုးတွေတိုင်မြင်လိုက်တဲ့အခါမှာစိတ်ညစ်ရတာမျိုးတွေစိတ်တော့ကပေးတာမျိုးတွေစိတ်မချအတဝင်တူတာမျိုးတွေကြောင့်ပြဿနာဟာလားဆောနာလိုပေါ့အတိတ်သေးလေးပြဿနာကနေအကြီးကြီးဖြစ်သွားတာမျိုးတွေကြုံတွေ့ရမယ်အချိန်ဒီအချိန်ကအတိုင်းတာမျိုးဖြစ်ပါတယ်ဒါအပြင်အိမ်တော်ရင်းမှဆိုလို့ရှိရင်တော့အထူးသဖြင့်လင်ယောက်ျားရဲ့ဒုက္ခပေးတာမျိုးအထူးသဖြင့်ပို့ပြီးကြုံရနိုင်တယ်မိမိရဲ့လင်ယောက်ျားကြောင့်သို့မဟုတ်မိမိလင်ယောက်ျားဟာအိမ်တော်ရင်းအရှုပ်ချင်းနေကြောင့်သို့မဟုတ်ရင်အရှုပ်အနှောင်ကိစ္စတွေကြောင့်သို့မဟုတ်ရင်အလောင်းကစားကိစ္စတွေကြောင့်သို့မဟုတ်လို့ရှိရင်အိမ်တော်ပတ်နဲ့ပတ်သက်ပြီးတဲ့အခါတခုမဟုတ်တခုပြီးဟာလေးတွေဖြစ်တတ်တဲ့အချိန်ဒီအချိန်ကအတိုင်းတာမျိုးဖြစ်တဲ့ဒါကြောင့်မလို့ကောင်းစွာနားလည်မှုယူစေလိုတယ်နော်နောက်တစ်ချက်ကမျက်နှာရှင်းဆိုင်တာနဲ့ကိုတယောက်နဲ့တယောက်ဘယ်လိုပြောမလဲတယောက်နဲ့တယောက်ထုကျင်ထောင်းကျင်မှန်ခြင်းမဲရှင်တွေရဲ့အရှင်နေရှင်ကအတိုင်းအတာမျိုးဖြစ်တဲ့အတွက်ဖြစ်နိုင်ရင်မျက်နှာချင်းဆိုင်ဖို့မကြိုးစားအောင်ဒါနေတာအကောင်းဆုံးဖြစ်ပါလိမ့်မယ်เนาะဟိုတယောက်နဲ့တယောက်အရှုံးပေးလိုက်ပါသူအေးသွားပါလိမ့်မယ်ဟုတ်လားမဟုတ်လို့ရှိရင်တယောက်ကလည်းဒီမှာစိတ်အစင်မပြေလားတယောက်ကလည်းဒီမှာစိတ်အစင်မပြေလားနှစ်ယောက်ဖြစ်တဲ့အခါဟုတ်လားဆွမ်းနာလို့ပေါ့ကျိုးတစ်ချောင်းကိုတစ်ဖက်ထဲဆွဲတဲ့အခါမှာတယောက်တစ်ဖက်ကဆွဲနေတဲ့အခါပြတ်သွားတကယ်သူရုတ်တရက်မထင်မဖက်အဆက်အသွယ်ကြီးအဆပြတ်သွားတာမျိုးမဖြစ်တင်တာမျိုးတွေဖြစ်သွားတတ်တယ်ဒါကြောင့် YouTube ယူဆိုင်ပေးဒါပြင်တနင်္လာသားသမီးတွေအနေနဲ့ဟာလားလူမှုရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးတယ်အများနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးတယ်ဆရာကောင်းတမကောင်းအကြီးအကဲတွေရဲ့အကူအညီအထောက်အပံ့ကိုရတတ်တဲ့အပြင်ကိုနိုင်ငံခြားနဲ့ပတ်သက်ပြီး passport လုပ်ငန်းဗီဇာအစရှိတဲ့အရာမျိုးတွေကြန့်ကြာနေတာမျိုးတွေ
ဒီကာလမှာရရဝုံဝံဆောင်ရွက်ပါအစဉ်ပြေချောမွေသွားမယ်အလုံးမရှိသူတွေအလုံးရတတ်တဲ့အပြင်ကိုမိမိဟာအလုံးမရှိသူတွေအလုံးရဖို့အတွက်မိမိအနေနဲ့ဟာလာမိမိရဲ့အပေါင်းအသင်းမိတ်ဆွေတွေနားကိုစကားသွားပြောလေတာမျိုးတွေကြောင့်လည်းအလုံးရနိုင်တဲ့အရှင်ဒီအရှင်ကအတိုင်းတာမျိုးဖြစ်တဲ့အပြင်ကိုဆိုင်ဖွင့်ခြင်းနဲ့တနင်္လာသာသမီတွေပါတဲ့အကောင်ဖွင့်ကိုဖွင့်ရမယ်မိဘကိုအိုးအိမ်ချမ်းမြေစောက်ပေးခြင်းနဲ့တနင်္လာသာသမီတွေပါတဲ့အတိတ်ထံကောင်းဝင်ကိုဝင်တဲ့နဲ့ဒါအပြင်နော်ဟာလာစပ္ပစီနဲ့ပတ်သက်ပြီးယုတ်တိရမထင်မှာပဲဖုံအဆရှိတာမျိုးတွေဆိုင်ကဲကအဆရှိတာမျိုးတွေဝင်လာတတ်တဲ့နေမျိုးဖြစ်ပေမဲ့အထူးသဖြင့်မိမိဟာဘယ်လိုပြောရမလဲဟိုမိမိဟာကို့အကြောင်းကို့အလုပ်ငန်းကိုင်ငန်းတွေထက်ကိုကို့နာမည်ထက်ကိုတဦးတယောက်တပည့်လက်သားသို့မဟုတ်လုပ်ငန်းတူနဲ့ဆက်တူလုပ်တာမျိုးတွေပို့ပြီးအချိုးပေးအားသာတတ်တဲ့ကာလမျိုးဖြစ်တဲ့အပြင်ကိုလုပ်ငန်းကိုင်ငန်းလုပ်တဲ့အခါသာသမီနာမည်တွေနဲ့လုပ်ပါခရီးထွက်ရန်တော့ကောင်းတော့ကောင်းတယ်သို့တော့အိမ်တော်ကြီးနဲ့ပတ်သက်ပြီးခရီးထွက်တာမျိုးတွေတော့အကျိုးမပေးဘူး။အိုးအိမ်ချမ်းမြေရောင်းတာဝယ်တာပြောင်းတာရွှေ့တာနဲ့ပတ်သက်ရင်ဖြစ်နိုင်ရင်ဘာမှကိုမလုပ်နဲ့။အိုးအိမ်ချမ်းမြေနဲ့ပတ်သက်လို့နေအိမ်ယာထိုင်ခင်းနဲ့ပတ်သက်လို့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အတစ်တိုးချဲ့လောက်တာမျိုးတွေအကျိုးမပေးကြံ့ကြာတတ်ပါတယ်။ဖြစ်နိုင်ရင်အာမခံရတဲ့ကိစ္စတွေဆိုအလကားနေရင်တော့အာမမခံဘူးအကြံပေးခြင်းနဲ့ဟုတ်လား။အလကားနေမိမိကိုလာမုန်းတာမျိုးတွေကြုံရနိုင်တယ်။ဒါပေမဲ့ဘလို့လုပ်ငန်းတွေပိုအားတာလဲ။social media နဲ့ပတ်သက်ပြီးလုပ်တာတွေ online shop မှာအထည်အလိုက်တွေရောင်းတာတွေရုပ်တရက်မထင်မဖက် 3D ချက်အစရှိတဲ့အရာမျိုးတွေကြောင်းတော့၎င်းကံကိုစမ်းပြီးလုပ်ရတဲ့အရာမျိုးတွေကြောင်းတော့၎င်းအဆင်ပြေနိုင်တယ်เนาะဟုတ်လားနောက်တစ်ချက်အနေနဲ့ဟုတ်လားဘယ်လိုပြောရမလဲအေးဗျာအသွေးသားနဲ့ပတ်သက်ပြီးအလှကုန်ပစ္စည်းနဲ့ပတ်သက်ပြီးလုပ်လို့ကောင်းတဲ့ကာလတွေဖြစ်တဲ့ပြင်ကိုဟုတ်လားဘလို့ပြောရမလဲနောက်တစ်ချက်အတွေးခေါ်တဲ့ဘိုင်းနဲ့ပတ်သက်လာရင်တင်းလာတွေကအတွေးအမှန်ကိုရောက်သွားမဲ့ကာလမျိုးတွေမိမိအတွေးဟာမိမိကိုယ်တိုင်မှန်ကန်ကြောင်းလက်တွေ့တတ်သိပြနိုင်တဲ့အရာမျိုးတွေကိုလှုပ်ဆောင်ရမယ့်အပြင်ကိုဖရားတရားလှုပ်လေစီဝါရေးအစဉ်ပြေလေဆိုတော့နှစ်မျိုးဖြစ်တယ်လိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါအနန္တောအနန္တ၅ပါးဖြစ်တဲ့ဗုဒ္ဓဂုဏ်တော်အနန္တောဓမ္မဂုဏ်တော်အနန္တောတန်ခါဂုဏ်တော်အနန္တောမာတာပိတုဂုဏ်တော်အနန္တောအာသရိယဂုဏ်တော်အနန္တောအနန္တောအနန္တ၅ပါးအစရှိတဲ့ပုဟာကိုရွတ်ဆိုပြီးလိုရာမှုကိုပြုမှုဆောင်ရရင်အောင်မြင်မယ်အကျိုးပေးတဲ့နေသားတွေဟာဆိုရင်တော့အကျိုးပေးတဲ့နေသားတွေတွဲလုံတဲ့နေသားတွေဟာဆိုရင်တော့တနင်္လာတွေအနေနဲ့ဟုတ်လားစနေတောက်ကြအစရှိတဲ့နေသားတွေကိုတွဲလုံလို့အကျိုးပေးတဲ့အကျိုးမပေးတဲ့နေသားသားသမီးတွေကတော့ဟုတ်လားတနင်္ဂနွေသားသမီးတွေနဲ့တွဲလုံတာမျိုးတွေအကျိုးမပေးကြံ့ကြာတတ်တဲ့အပြင်ကိုအကျိုးပေးတဲ့အယောင်တွေအနေနဲ့မိုးပြာယောင်အစိမ်းယောင်အနီယောင်အကျိုးပေးပါတယ်အကျိုးမပေးတဲ့အယောင်တွေကတော့ချက်သွေးရောင်အကျိုးမပေးပါဘူးခဲရောင်အကျိုးမပေးပါဘူးเนาะဒါအပြင်ဖြစ်နိုင်ရင်တင်းလာတင်းလာသူတွေကြာကြာချင်းစားတတ်တယ်ဒါကြောင့်ကြာကြာချင်းတူတူမတွဲကြနဲ့ကြာကြာချင်းတွဲရင်တော့မဲမဲကြာကြာချင်းဆိုတော့တော့မဲမဲအဲကြာကြာချင်းတွဲရင်ကြာကြာချင်းပြန်မဲတတ်တယ်ဒါကြောင့်တင်းလာတွေအနေနဲ့တင်းလာချင်းတင်းလာချင်းစိတ်ညစ်ရတာမျိုးစိတ်တော့ကပေးတာမျိုးတွေဂျုံကနိုင်တဲ့အပြင်ကိုဟာလာအထူးသဖြင့်ဟာလာစီဘွားကြီးနဲ့ပတ်သက်လာတဲ့အခါကြလို့ရှိရင်အကြံဉာဏ်ကောင်းတွေယူပါဟုတ်လားမိဘတွေကိုတိုင်းမြန်မာတို့တော့ဟုတ်လားဘုရားတရားနဲ့ပတ်သက်လာတဲ့အခါဘုရားတရားပို့လုပ်ပေးပါအဋိဋ္ဌံအနေနဲ့ဝင်ကျင်တပတ်တနင်္လာသားသမီးတွေအနေနဲ့အဋိဋ္ဌံဝင်ကျင်တယ်ဆိုတနေ့ကိုမေတ္တာတုတ်ကိုးခေါက်တရက်ကိုမေတ္တာတုတ်ကိုးခေါက်ယူပြီးအမျှဝေပါလိုရာမှုကိုပြုမှုဆောင်ရွက်ပါအစဉ်ကိုပြည့်အောင်မြင်သွားမယ်ခင်ဗျာနော်ဒါအပြင်အိမ်တိုက်တွေမြေတိုက်တွေလုပ်ငန်းတိုက်တွေအင်းတိုက်တွေတိုက်ခံရနိုင်တဲ့အထူးပြုဆိုင်ပါတနင်္လာသတ္တမိတွေပညာရေးအနေနဲ့ဆိုရင်တော့လက်ရှိကာလမှာဆိုရင်တော့1383ခုနှစ်မှာတော့ကြာစာပတိကျုံမှာပါတဲ့အတွက်ပညာရေးကတော့တိုးတက်စရာမရှိပါဘူးနော်ဟုတ်လားဆိုတော့ဒါကတော့နေသားတိုင်းပေါ့ဆိုတော့ပညာရေးအနေနဲ့ပတ်သက်လာတဲ့အခါကိုယ့်ရဲ့ကိုပိုင် creation ပညာရေးအနေနဲ့ပတ်သက်လာရင်ကိုပိုင်စမ်းသစ်ထိုးဖောက်တာမျိုးတွေဥပမာပေါ့နော် online broker လောက်တာမျိုးတွေ YouTube channel လောက်တာထောင်းတာမျိုးတွေ online social media နဲ့ပတ်သက်ပြီးအရန်ကောင်းတဲ့ကာလဖြစ်တယ်เนาะဒါကြောင့်မလို့တင်းလာသားသမီးတွေအနေနဲ့တစ်ပတ်လုံးစာအစဉ်ပြေခြင်းတစ်ပတ်အောင်မြင်ခြင်းတစ်ပတ်ဆိုလို့ရှိရင်တော့မိမိအနေနဲ့ဟာလာမိမိအိမ်ကဖယားမှာရေမွေးတပူလူပါမနဲ့တိုင်းတစ်ခါညအိပ်တဲ့အခါတစ်ခါနှစ်ခါဖြန့်ပြီးတော့ဖြန့်ပြီးပူဇော်ပေးပါဒါအပြင်နီးဆက်ရာဖုန်ကြီးကြောင်းသို့မဟုတ်တိမ်မှာတပြက်စီလဲအမိုက်ကြုံအဆရှိတဲ့ကုသိုလ်လုပ်ရင်းနဲ့ဖြည့်ဖြောက်လိုက်ပါဒါဆိုရင်အောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်ကျေးဇူးတင်ပါတယ်လိုရာမှုကိုပြုမှုဆောင်ရွက်ဖို့ဆိုရင်မနက်9နာရီကနေပြီးတော့9နာရီ20နဲ့5မိနစ်အတွင်းမှာလိုရာမှုကိုပြုမှုဆောင်ရွက်ရင်အောင်မြင်မယ်အထူးသဖြင့်ဟိုဘယ်လိုပြောရမလဲ
ညနေပိုင်းထက်တနင်္လာသားသမီးကမနက်ပိုင်းမနက်ပိုင်းကာလတွေမှာပူပြီးအာသာအာပြုတ်နေတဲ့ကာလဖြစ်တယ်အချိန်ကြာလေးစိတ်ညစ်စရာတွေများလာလေးဖြစ်မစေမယ်နော်ကဲဒါအပြင်တနင်္လာသားသမီးတွေနေနဲ့ဟလာအဆဆာရရထပ်ပြီးဆရာကြီးဘလို့ရရမျိုးကိုလောက်ရမလဲဆိုရင်တော့မိမိနေနဲ့ဟလာကျွေပကံပြားထဲမှာကိတ်မုံနှစ်ခုထည့်ပြီးရှင်ဒီဝရီမထေမြတ်ကြီးကိုလှူပြီးဆူတောင်းမှာအစင်မပြေတာတွေအစိုးညံတွေပျောက်သွားပါလိမ့်မယ်ခင်ဗျာဂျေစုတင်ပါလေဒါကတော့တနင်္လာသားသမီးတွေအတွက်ပေါ့ခင်ဗျာလူငယ်တွေရှစ်သူကြီးစားရကျင်တဲ့သူတွေအနေနဲ့မိမိရှစ်သူကြီးစားကိုပြောတဲ့အခါ online shop social media ကနေပြောတာပို့ပြီးကောင်းပါတယ်မျက်နှာချင်းဆိုင်ပြီးပြောရင်အလွယ်လွယ်မှားမှားတွေဖြစ်မစွမဲ့နော်ဟုတ်လားဒါကြောင့်မလို့ online shop ကနေ online ကနေပြောဖို့ဆရာအကြံပေးတယ်နော်ဂျေစုတင်ပါလေခင်ဗျာနော်တနင်္လာသားသမီးတွေအနေနဲ့အဆဆအရာရဖေဖော်ဝါရီလရဲ့နောက်ဆုံးအပတ်တာအတွင်းမှာအစဉ်ပြေအောင်မြင်ပါစေကြောင်းဆရာငယ်ဆုတောင်းပေးရင်းနဲ့ကဲတနင်္လာသားသမီးတွေအားလုံး2022နှစ်လပိုင်းဟာမိမိအတွက်အကန့်ကောင်းခြင်းတွေနဲ့အဆုံးသတ်ပါစေခင်ဗျာဂျေစုတင်ပါတယ်အင်္ဂါသားသမီးတွေဟာဖေဖော်ဝါရီလနောက်ဆုံးအပတ်အတွင်းမှာဆိုလို့ရှိရင်တော့အင်္ဂါသားသမီးတွေအနေနဲ့ထင်ပေါ်ကျော်ကြားနေတယ်မိမိဟာအဆိုးပင်ဖြစ်စေအကောင်းပင်ဖြစ်စေထင်ပေါ်ကျော်ကြားနေတဲ့အချိန်ဒီအချိန်ကကိုကြုံတွေ့နေရတဲ့အင်္ဂါတွေနော်เสียไล่จี้อ่ะสิชั้นตาเลยเจซุติ๋นเลยครับเนาะฮัลโหลทินบอจออกาวมินဖြစ်စီอซูบินဖြစ်စီทินบอจอจ้าနေတတ်တယ်ဒေဂျာတာတခုကတော့เสียอาจารย์ပြီးရှင်ပါတယ်เนาะမိမိအနေနဲ့မိမိရဲ့လုပ်ငန်းတူတွေအပေါင်းအသင်းမိတ်ဆွေအဟောင်းတွေမတည့်တဲ့သူတွေရာမိမိကိုနမီဖြတ်တာမျိုးတွေအဆိုးတွေနဲ့ဖြစ်အောင်တိုက်နေတော့မြတ်မိမိရဲ့မိသားစုထဲမှာအကောင်းတဲ့င်းနေနဲ့ထင်ပေါ်တတ်တယ်မိဘကိုလှုပ်ကြွေးလို့ထင်ပေါ်တာမျိုးယာရုလုပ်ငန်းနဲ့ပတ်သက်ရင်တိုးတက်တာမျိုးတောင်ထင်ပေါ်တာမျိုးအနုပညာအဆူအကအရေးအတိအဆရှိတဲ့အရာမျိုးတွေထင်ပေါ်ကျော်ကြားတဲ့လုပ်ငန်းတွေကိုရရကြီးလုပ်ပါအောင်မြင်မယ်ဒါအပြင်အထူးသဖြင့်ပညာရေးနဲ့ပတ်သက်လာတဲ့အခါမိမိဟာပညာရေးနဲ့ပတ်သက်ပြီးတော့မိမိကိုယ်တိုင်ကိုယ်ပိုင်လုပ်မဲ့အရာတွေစတင်လုပ်တာတွေအကျိုးပေးအောင်မြင်ပါတယ်ဟုတ်လားအထူးသဖြင့်ယာဒူးလုပ်ငန်းကိုင်ကန်းနဲ့ပတ်သက်ရင်ယာဒူးတိုးတက်ပါတယ်เสียกูตีตาตลาเว้ยชื่อตีเลยโอเคเจซุติมาเลยเนาะตะนิดปี้တော့มาเสียตีอ่ะแหละ Thank you ฮะล่ะสรอกอุทุทะဖြင့်มีบ่าโหงวยจี้ထောက်ปั่นไปดาမျိုးมีบ่าโกกูญีနိုင်ดาမျိုးกระโดနိုင်ดาမျိုးအစင်မပြည့်တဲ့သူများတွေအစင်မပြည့်တဲ့ဂျားထဲမှာมีบ่าโกပေးနိုင်ดาမျိုးမိသားစုကိုထောက်ปั่นပေးနိုင်ดาမျိုးတွေကြောင့်မိบ่าတွေရာမိမိကြောင့်စိတ်ချမ်းသာမဲ့အချိန်အချင်းကတိုင်းดาမျိုးဖြစ်တဲ့အပြင်ကိုအရှိရင်းနဲ့ပတ်သက်လာတဲ့အခါရှစ်သူရီစာရတတ်တယ်ဒါပေမဲ့မိမိဟာအရှိရေးနဲ့ပတ်သက်လာတဲ့အခါရီစာရေးနဲ့ပတ်သက်လာတဲ့အခါမိမိတို့ဟာဟုတ်လားဟိုအရှိရေးရီစာရေးနဲ့ပတ်သက်လာတဲ့အခါမှာဂျာယီဖူးစာသဘောမျိုးတစ်ယောက်ဖြစ်လိုက်ပြက်လိုက်နှစ်ယောက်ဖြစ်လိုက်ပြက်လိုက်နဲ့အဲယောက်ျားတွေမကောင်းတာဟိုယောက်ျားလေးကလည်းမိန်းမတွေမကောင်းတာပေါ့ဒါကိုတော့လူတွေမသိကြဘူးကိုကိုပွေတယ်လို့ပြောခံရမယ်ဒါပေမဲ့အဆုံးတက်ကြဖူးစာပေါ်သွားပါလိမ့်မယ်နော်အထူးသဖြင့်ဘလို့နေသားသားသမီးတွေနဲ့တွဲလို့လို့ကောင်းလေ။ဂျာစာပရိတနင်းကုန်တွေအဆရှိတဲ့နေသားတွေနဲ့တွဲလို့လို့ကောင်းလေ။အထူးသဖြင့်ဘလို့ရံမျိုးမှလုတ်တင်လေ။ဘလို့နေမျိုးမှလည်းပုတ်တဖူးနေမှစတင်လုတ်တာမျိုးတွေအချိုးပေးတယ်။နော်။အယောင်ဝင်နဲ့ပတ်သက်လို့အချိုးပေးတယ်။ဆိုင်ဖွင့်ခြင်းလို့အချိုးပေးတယ်။အလှကုန်တွေအချိုးပေးတယ်။ဗကြီးပပုဘေးဒင်ဘေးဒအစံကြံ့အဆရှိတာတွေနဲ့ပတ်သက်လို့ချင်းဆရာအယမ်းတယ်တဲ့ဘာကြီးတုံးတော့မသိဘူးနော်။ဟောလာဗကြီးပပုအဆရှိတဲ့ထင်ပေါ်ကျော်ကြားမှုတွေကိုတကယ်ကိုပြုမှုဆောင်ရွက်လုတ်ကိုင်းပါဒါအပြင်ဆွေးနွေးပါတိုင်းမြင်မှာစာအုပ်ဖတ်ပါအားစားရှိတဲ့အရာမျိုးတွေကြောင့်မိမိကိုတိထက်မြင်မာသော live ပုံစံကိုပေါ်ပေးနိုင်မယ်အပတ်တာမျိုးဖြစ်တဲ့အပြင်ကိုအခွင့်ကောင်းအခွင့်ရေးကောင်းအခွင့်လန်းကောင်းနေဆုံးဖြတ်ရမယ်ကာလဖြစ်တယ်မိမိဟာဘလောက်ပြင်အလုံးမရှိရှိအလုံးအစင်မပြေပြေငွေရေးကြီးနဲ့ပတ်သက်လာရင်သူ့အတူအကြောင်းမဲ့တတ်တတ်မဟုတ်ပဲကြက်ကြက်တဲတဲခက်ခက်ခဲခဲမဟုတ်ပဲဝင်လာတတ်တယ်ဒါပေမဲ့ကို့ကြောင်မဲမဟုတ်ပဲနဲ့လေအကုန်ကြရများနေတယ်။ပြင်နိုင်ရင်အင်္ဂါရီဆွေမျိုးများမလာရလို့သာဆိုင်းဖို့တတ်တာ။ဆွေမျိုးနဲ့ပတ်သက်ရင်ဘလို့နာနာတော်တော်မကောင်းဘူး။အထူးသဖြင့်လင်ယောက်ျားနဲ့ပတ်သက်တဲ့ဆွေမျိုးတွေကြောင့်စိတ်ညစ်ရတာမျိုး။မိမိရဲ့ဇနီးမယားနဲ့ပတ်သက်ပြီးစိတ်ညစ်ရတာမျိုးတွေကြုံတယ်။အထူးသဖြင့်မကောင်းတာကတော့အင်္ဂါရီခရီးထွက်တာလုံးဝမကောင်းပါဘူး။နောက်လာမှထွက်ပါနော်။ဒါအပြင်နေဝေးကဆွေမျိုးသားချင်းနေနဲ့ထွက်မယ်ဆိုပိုးတော့ဆိုသေးတယ်မကောင်းပါဘူးအဲကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါသွေးတိုးသွေးတက်အဆရှိတဲ့ကျမ်းမာရေးတွေအထူးဂယုစိုက်ပါเนาะဒါအပြင်တိုက်ဆက်ပထန်းဆက်ဓာတ်ဆက်တွေရှိတဲ့အင်္ဂါတွေဒီကာလမှာအထူးဂယုစိုက်ပါတိုက်ကမကြိုက်တာမျိုးဓာတ်ဆက်ပထန်းဆက်နတ်ဆက်အဆရှိတဲ့အဆက်အဆက်တွေကမကြိုက်တာမျိုးတွေရိုးရာကတိုက်တာမျိုးတွေကြုံပြရနိုင်တဲ့အထူးဂယုစိုက်ပေးပါ
ဒါအပြင်အထူးသဖြင့်တဲ့ဟောရတဲ့အခါလုပ်ငန်းကိုင်ငန်းလုပ်နေသူတွေလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးမိမိဟာယာရုတိုးမယ်တတ်မယ်လို့ပြောပြီးကြံ့ကြာနေတတ်တယ်ဒါအပြင်အထက်လူကြီးအကြီးအကဲကြောက်တွန်းတတ်တယ်ကာလာမျိုးကြောက်ချတတ်တဲ့ကာလာမျိုးဒီကြုံတွေ့ရနိုင်တယ်ဒါကြောင့်အထူးပြုဆိုင်ပါနော်ဒါအပြင်လူငယ်တွေတို့မဟုတ်အင်္ဂါသားသမီးတွေအချုပ်အနောင်ဂိမ်းတွေဖြစ်တတ်တယ်ဒါကြောင့်အပျော်အပါခရီးသွားနဲ့ပတ်သက်ပြီးအထုကယူဆိုင်အစဉ်ကျင်ပေးစေလိုတယ်နယ်ဝေးကဆွေမျိုးသားချင်းတွေရဲ့ဆုံးပါတတ်တဲ့တည်င်းတွေလည်းကြားရတတ်တယ်ဒါအပြင်မထင်မှာဖဲမိမိအိမ်ကိုအလူကံပုတ်ကိုတို့မဟုတ်ဖျားစီတီဖျားဆင်းလူတော့အဆရှိတာမျိုးတွေကြွာလာတတ်တယ်ဒီအခါမိမိရဲ့ဘဝဟာတိုးတက်ဖို့အခွင့်အရေးပိုလာတတ်တယ်။သို့တော့ဧကံဖြစ်အောင်ဧကံလိုက်ပါခမရ။အိုးအိမ်ရှံမီရောင်းတာပြောင်းတာဝယ်တာချွေတာအကျိုးပေးတယ်။အိမ်အောင်ပြုတာလည်းပြုလို့ရတယ်။အရှိသမီးကြီးစားကြီးမှာတော့အိမ်အောင်ပြုလို့ရတဲ့အပြင်ကိုအင်္ကာတွေဟာပြက်လားဆိုရင်တော့မပြက်ဘူး။ဒါပေမဲ့သွေးနည်းနည်းအေးနေတတ်တဲ့ကာလမျိုးကိုကြုံတွေ့နေရတဲ့အရှိရင်မှာနော်။ဒါအပြင်အထူးသဖြင့်တောက်ကြသားသမီးတွေနဲ့တွဲလုတာမျိုးတွေလုံးဝအကျုံးမပေးဘူးဒါအပြင်ဘာကိုချောင်အောင်မလဲတနင်္လာသားသမီးတွေနဲ့တွဲလုတာမျိုးတွေအင်္ကာတွေညံ့နေဗျာနော်ဒါအပြင်အကျုံးမပေးတဲ့အယောင်နေနေနဲ့ကြက်သွေးရောင်လို့ဟာလာအနက်ရောင်လို့အနီရောင်လို့အကျုံးမပေးပါဘူးခင်ဗျာနော်ဒါအပြင်ကိုမိသားစုနဲ့ပတ်သက်ပြီးမိမိကိုယ်တိုင်ဦးစီးဦးဆောင်ရတာမျိုးတွေကြောင့်အခြားသောကိစ္စမျိုးတွေကိုလစ်လူရှုထားခံရနိုင်တာမျိုးတွေကြုံတွေ့နေရတယ်ဒါကြောင့်မလို့မိမိအစဉ်ပြေဖို့အောင်မြင်မှုအတွက်ဆိုရင်ဘသူ့ကိုမဆိုလစ်လူရှုထားလိုက်ဖို့အကြံပေးခြင်းနဲ့နော်ဟာလာချွေဝင်တတ်တယ်ဆက်ပစ္စည်းဝင်တတ်တယ်ဖုံးဝင်တတ်တယ်ကြောင်းမြတ်ယေရနာပရံမြနီလာအဆရှိတဲ့အရာမျိုးတွေဆင်မြန်းရတယ်လို့အိမ်မက်မက်ရင်တော့ထီရှဲထိုးတာထိုးအကျိုးပေးတဲ့ကဏ္ဍအခရာတွေနည်းနည်း6ကဏ္ဍ4ကဏ္ဍ5ကဏ္ဍအကျိုးပေးတယ်အကျိုးမပေးတဲ့ကဏ္ဍတွေကတော့8ကဏ္ဍအကျိုးမပေးပါဘူးခင်ဗျာနော်ဟာလာလိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါကျရင်အင်္ကာတွေအနေနဲ့လက်ခုပ်၃ချပ်တီးပြီးလိုရာမှုကိုပြုမှုဆောင်ရွက်ရင်အောင်မြင်မယ်တပတ်တာလုံးအစဉ်ပြေနေတဲ့အင်္ကာတွေအနေနဲ့ဟာလာမနက်ကိုစင်မီအဝါရောင်လေးသုံးတာကျွေးပကံပြားထဲမှာထည့်ပြီးတော့မနက်ကိုစင်မီအဝါရောင်လေးသုံးတာเนาะကျွေးပကံပြားတစ်ချက်ထဲမှာစင်မီအဝါရောင်လေးသုံးတာညကိုအိတ်ခန်နီးမှာဖယားရှင်ကိုဝတ်တက်ခန်နီးကြရင်စင်မီအဝါရောင်လေးသုံးနိုင်ထွင်းပြီးလိုရာမှုကိုစူတောင်းမှာအောင်မြင်သွားမဲ့ကာလဖြစ်တဲ့အပြင်ကိုဖြစ်နိုင်ရင်မိမိအနေနဲ့အစင်မပြေမှုရှိတဲ့အခါမိမိရဲ့အဝတ်အစားတစ်စုံတစ်ခါလောက်ဝတ်ပြီးသားတစ်စုံကိုမရှိစင်ရသားကိုပြန်လှူလိုက်ပါတို့မဟုတ်ရင်ဟာလာသူဖုံးစားအစရှိတဲ့ချွတ်တဲ့သူတောင်းစားသူများကိုငွေ600တို့မဟုတ်6000တို့မဟုတ်6000တို့မဟုတ်6000အစရှိတာမျိုးထောက်ပံ့ကူညီလိုက်ရင်အစဉ်ပြေအောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်ငွေကြီးနဲ့ပတ်သက်လာတဲ့အခါကိုကြောင့်ငွေကုန်ကြေးကြမများပဲတာကြီးသမီးကြီးတွေရဲ့အိမ်အောင်ရေးအရှိရေးတွေကြောင့်ငွေကုန်ကြေးကြတွေများနေတတ်တယ်ဟာလာမိမိအနေနဲ့အောင်မြင်မှုလုပ်ဖို့အတွက်အရေးကြီးတဲ့ဆုံးဖြတ်ချက်တွေချဖို့အတွက်စွန့်နှွေးဖို့အတွက်တိုင်မြင်မှုအတွက်အပြောင်းလဲတွေနဲ့ရှင်ပြီးလောက်ရတဲ့အခါဆန်းကျင်တဲ့အခါမှာမိမိတို့အနေနဲ့နာယီတည်င်းနေနာယီကြီးစီတန်နေနာယီနဲ့တွေ့ခဲ့တာမျိုးတွေနာယီနဲ့ကြုံတဲ့အမင်္ဂလာတည်င်းအမင်္ဂလာမရှိတော့အရာမျိုးတွေနဲ့ကြုံတွေ့ရတဲ့အခါမိမိတို့လာရလန်းကနေပဲပြန်ပြီးလှည့်ပြန်လာပြီးနောက်တရသို့မဟုတ်နောက်တစ်ချိန်ကြာမှအိမ်ကနေအစ်စ်ပြန်ထွက်လိုက်ပါမဟုတ်ရင်အစ်စ်မပြေမအောင်မြင်နိုင်ပါဘူးနော်တကယ်လို့အစ်စ်မပြေမှုတွေကြုံတဲ့အခါအင်္ဂါရမှစံတတာမျိုးလို့လာရင်အစ်စ်ပြေအောင်မြင်မယ်အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါနေဝေးရသူတွေတယောက်နဲ့တယောက်အထင်လွဲတာမျိုးတွေကြုံရတတ်တယ်ဒါပေမဲ့အနီးကပ်ဆိုလို့ရှိရင်တော့အကျိုးမပေးနိုင်စရာတိတ်မရှိပါဘူးအဆင်ပြေနိုင်တယ်သို့တော့အင်္ဂါသားသမီးတွေအနေနဲ့ဘာလို့ဖြစ်လဲဆိုတော့လက်ရှိကာလမှာတပည့်လက်သားအကြီးအကဲလူယုံခယူးဆိုင်ပေးပါဒါလေးတစ်ချက်ကိုဆရာအတန်တန်ပါတယ်ဖြစ်နိုင်ရင်နောက်တစ်ချက်အနေနဲ့ဆွေမျိုးတွေအိမ်ကိုခေါ်ကိုမခေါ်နေနဲ့အကျိုးမပေးဘူးလို့ဆရာကဟောလိုက်ရှင်တယ်ဟာလာဒါကြောင့်မလို့အင်္ဂါသားသမီးတွေအနေနဲ့လိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်မနက်10နာရီကနေစပြီး12နာရီမထိုးခင်အတွင်းမှာလိုရာမှုကိုပြုမှုဆောင်ရွက်ပြောဆိုအောင်မြင်ပါတယ်ငွေချီးမိရင်တော့ဆုံးကိုဆုံးတတ်တယ်။ဒါကြောင့်ငွေမရှိပါနဲ့ပိုနေရင်ဇာငယ်နာကိုလာပြီးတော့ပေးထားပါ။နော်ဟုတ်ပြီလား။ကဲဒါဆိုကောင်းပြီခင်ဗျာနော်။ဟုတ်လား။ကဲအင်္ဂါဒီသားသမီးတွေအားလုံးဖေဖော်ဝါရီလအတွင်းမှာအဆဆအရရအောင်မြင်ပါစေကြောင်းဇူတောင်းပေးတယ်။အဋိဌံဝင်ခြင်းနဲ့အင်္ဂါဒီ3ရက်ပဲဝင်လိုက်ဗျာ။တနေ့ကိုဗတိ3ပတ်ပဲစိတ်။စိတ်ရမယ့်ဗတိကတော့
ူကတော့လောကဝိဒူဆိုတဲ့ပတိဟာလားပတိသုံးပတ်ကိုနဲ့ပဲစိတ်ပါနော်ဒါဆိုရင်အောင်မြင်သွားပါလိမ့်မယ်အစင်ပြေသွားပါလိမ့်မယ်နော်သုံးရက်ပဲစိတ်ပါဒါဆိုအစင်ပြေအောင်မြင်သွားပါလိမ့်မယ်ကျေးဇူးတင်ပါတယ်ရင်္ဂါဒီအားလုံးဖေဖော်ဝါရီလနောက်ဆုံးအပတ်အတွင်းမှာကံကောင်းခြင်းတွေဟာမိမိရဲ့အိမ်တဲကိုတကားမခောက်ဖဲအော်တိုရောက်နေပါစေကြောင့်ဆုတောင်းပေးပါတယ်ခင်ဗျာကဲအင်္ဂါတွေပြီးတဲ့အခါမှာဗုဒ္ဓဖူးယာဟူသာသမီတွေပါရင်မှတ်ပေးကြပါအောင်ရှယ်ပေးကြပါအောင်ဗုဒ္ဓဖူးယာဟူသာသမီတွေနေနဲ့ဖေဖော်ဝါရီလဟလာနောက်ဆုံးအပတ်အတွင်းမှာတော့ဗုဒ္ဓဖူးယာဟူသာသမီတွေဟာအထူးသဖြင့်ဇီဝိုင်းနဲ့ပတ်သက်ပြီးတော့လဲအခက်အခဲအကြက်တဲနေတယ်အဆဆရရအခက်အခဲအကြက်တဲအပြင်ကိစ္စမှာမရှိတော့ညာဗုဒ္ဓဖူးယာဟူသာသမီတွေကလက်ရှိကာလမှာမိသားစုတွေတွေးကွဲတာမျိုးအိမ်တွင်းရေးပြဿနာဖြစ်နေတာမျိုးအိမ်တွင်းပြဿနာကြုံနေရတာမျိုးတွေကြုံတွေ့ရတတ်တယ်ဗုဒ္ဓဖူးယာဟူသာသမီတွေနော်ဒါအပြင်အမိနဲ့ပတ်သက်မိဘနဲ့ပတ်သက်အမျိုးနဲ့ပတ်သက်အမှုကိစ္စအမွေကိစ္စတွေဖြစ်တည်နေတာမျိုးမိသားစုတွေတွေးကွဲနေတာမျိုးတွေသို့မဟုတ်မိသားစုတွေနဲ့ပတ်သက်ပြီးနားလည်မှုလွဲနေတာမျိုးတွေကြောင့်စိတ်ညစ်ရတတ်တယ်။ကျန်တာအဲ့လောက်ကြီးအခက်အခဲမရှိဘူး။နော်။ဒါကြောင့်အိမ်တွင်းမှုပြဿနာရေးတွေမှာမိမိကိုယ်တိုင်ဥဆောင်ဖြည့်ရှင်းမှုကိုတော့အထုကယူစိုက်ပေးပါ။အထုကယူစိုက်ပေးပါ။ဒါအပြင်အမွေနဲ့ပတ်သက်ပြီးကိစ္စတွေလုပ်တဲ့အခါအထုကယူစိုက်ပေးပါ။အမှုကိစ္စတွေနဲ့ပတ်သက်ရင်ဖြစ်နိုင်ရင်သူများအမှုကိုကိုကသွားကူလိုက်ခါမှသူအမှုကဟိုဆရာတို့ချမ်းပြီအခေါ်လို့ပေါ့စကပုံလို့ပေါ့ချိန်နေငါမှထောင်လုံးလုံးကြဆိုတတလို့ပိုဆိုးသွားတတ်တယ်เนาะဆိုတော့နောက်တစ်ချက်ဗုဒ္ဓဘုရားဟူသာသမီးတွေကလက်ရှိကာလမှာဖရာတရားလုပ်တယ်ပြောရင်တော့ဆရာကတော့ဝိဂျေတန်ဂျေလို့ပြောမယ်ဗျာဒါကြောင့်လို့အတွေ့အကြုံလွန်နေတယ်အာယုံတွေမစုစည်းမိဘူးဖြစ်နေတယ်ဒါအပြင်ဖရာတရားမေ့နေတယ်ကျမ်းမာရေးအနေနဲ့ဥကောင်းနေမှုဝေတာမျိုးတွေခေါင်းမှုဥတာမျိုးတွေခေါင်းကြိုက်တာမျိုးတွေဖြစ်တည်တတ်တဲ့ကာလမျိုးတွေကြုံတွေ့နေရတတ်တဲ့အပြင်ကိုတွေးတိုးရှိတဲ့သူတွေအထုကယူဆိုင်ပြီးစီလိုပါတယ်ဒါအပြင်အသက်ရှူကြတာမျိုးမောပန်းတာမျိုးတွေနဲ့ပတ်သက်လို့ကျမ်းမာရေးကြုံတွေ့ရတတ်တယ်ဆူဆူဝါဝါချီလာဆိုရင်တော့ဆူဆူဝါဝါမရှိတော့ညာဟိုဘယ်လိုပြောမလဲတိုးတော့ကောင်းကောင်းမွန်မွန်လည်းရှိမနေဘူးပေါ့ဟုတ်လားဒါကြောင့်မလို့ဗုဒ္ဓဘုရားဟူသာသမီးတွေအနေနဲ့ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအတွေးလွန်နေတာမျိုးတွေကြောင့်အလွန်တွေးနေရတာမျိုးတွေကြောင့်ခေါင်းတွေဟာငါအတွေးများလဲမိခိုးတွေဥပြီးတော့ချာချာလဲနေပါတယ်နော်ဟုတ်လားဟိုဒါကြောင့်မလို့အတွေးလွန်နေတဲ့အရာမျိုးတွေမိသားစုနဲ့ပတ်သက်တာမျိုးတွေဖြစ်နိုင်ရင်မလုပ်ပါနဲ့အတွေးမလွန်ပါနဲ့ဖြစ်နိုင်ရင်ဗုဒ္ဓဘုရားဟူသာသမီးတွေခရီးထွက်တာမျိုးလုပ်ပါအကျိုးပေးတယ်နော်ခရီးထွက်တာမျိုးတွေလည်းကောင်းတယ်နော်ဒါအပြင်မှန်ပါတယ်တဲ့ကျေးဇူးတင်ပါတယ်နော်ယာရုလုပ်ငန်းကင်ငန်းနဲ့ပတ်သက်လာရင်စိုင်ဖွင့်တာမျိုးတွေအကျိုးပေးတယ်စာကြုပ်လုပ်ငန်းတွေအကျိုးပေးတယ်အစားအသောက်တွေစက်ပစ္စည်းတွေအွန်လိုင်းရှော့တွေအထည်လိတ်လုပ်ငန်းတွေအကျိုးပေးပါတယ်ဒါအပြင်ငွေကြီးနဲ့ပတ်သက်လာတဲ့အခါအောင်မြင်မယ်ထင်ပေါ်မယ်ကြော်ကြမယ်လူယုံရမယ်အထောက်ပံ့ရမယ်ဒါအပြင်စက်ပစ္စည်းတွေဝင်တတ်တယ်ကားတွေပါတွေဝင်တတ်တယ်ဒါအပြင်ယာဓုလုပ်ငန်းကင်ငန်းနဲ့ပတ်သက်လာတဲ့အခါယာဓုမတက်သေးရင်တော့လာစာတိုးတာမျိုးလာစာတိုးပြီးတဲ့အခါသို့မဟုတ်ရင်အလုံးကိုယာဓုကြီးတွေကမိမိကိုယုံယုံကြည်ကြည်လွှဲအပ်ပေးတာမျိုးတွေကြုံရတတ်တဲ့အပြင်ကိုအပြောအဆိုနဲ့ပတ်သက်လို့ရှိရင်သူများနဲ့မတူအောင်ကိုအောင်မြင်မယ်ဒေါတပုကြောက်သာသမီတွေကအမှုပညာနဲ့ပတ်သက်ရင်ထင်ပေါ်ကြော်ကြမယ်အထူးသဖြင့်အဆိုတော်လှုပ်ချင်သူတွေတရုပ်ဆောင်တဲ့သူတွေဒီကာလမှာပို့ပြီးအားတာတဲ့ကာလဖြစ်တဲ့အပြင်ကိုနိုင်ငံခြားတွေထွက်ရတာမျိုးတွေကြုံရတတ်တယ်။တမိကြီးစားတွေအနေနဲ့ပြက်စရာအကြောင်းတော့မရှိနိုင်တော့ညာ။အဆက်အသွယ်ရုပ်တရက်မရတာမျိုးတွေတစ်ခုအကြောင်းမျိုးတစ်ခုခုကြောင့်အဆက်အသွယ်မရတာမျိုးတွေမိမိချစ်သူတမိကြီးစားတွေရဲ့အိမ်တွင်းမှုပြဿနာတွေကြောင့်ငွေကုန်ကြေးကြများတတ်တယ်နော်။ဒါအပြင်ဒီနေရာမှာအထုကယူဆရမှာယာဟုတွေရုပ်တရက်အိမ်အောင်ကြတာမျိုးတွေကြုံရတတ်တယ်။ဒါပေမဲ့အဆိုးရှိလားဆိုမရှိဘူးပါဗျာနော်မင်္ဂလာရွေးရတော့ဆရာငင်နာလာရွေးကြဟာဟုတ်ပြီနော်ဆိုတော့ကောင်းပြီငွေကြီးနဲ့ပတ်သက်လာတဲ့အခါဥဆောင်ဖြည့်ရှင်းမှာဥတည့်ဖြည့်ရှင်းမှာမိသားစုနဲ့ပတ်သက်တာမျိုးအိမ်တွင်းရင်းနဲ့ပတ်သက်တာမျိုးတွေဆိုရင်တော့နေတတ်အောင်သာနေပါမနေတတ်ရင်ပိုခတ်ပါလိမ့်မယ်ဒါအပြင်ဟုတ်လားဟိုဘယ်လိုပြောရမလဲစာချုပ်လုပ်ငန်းတွေစတင်လုပ်တဲ့အလုပ်တွေအကျိုးပေးတယ်ဒ
ဒါအပြင်ဆက်သွယ်ရေးလုပ်ငန်းတွေစေဝါလုပ်ငန်းတွေအကျိုးပေးတယ်เนาะဒါအပြင်ပုတ္တဖူးယာဟူသားသမီးတွေနေနဲ့ငွေရေးကြေးနဲ့ပတ်သက်လာတဲ့အခါကိုယ်တိုင်းပြောဆိုဆောင်ရွက်ပါလက်လွန်ထားတဲ့ငွေကြေးတွေပြန်တောင်းမှရကိုရလိမ့်မယ်ဟုတ်လားငွေရေးကြေးတွားတောင်းတာမျိုးတွေအကျိုးပေးတဲ့အပြင်ငွေရေးကြေးနဲ့ပတ်သက်ပြီးဥပမာပေါ့ channel လောက်ကင်တာမျိုးတွေအကျိုးပေးပါတယ်ဒါပေမဲ့လို့အလောင်းကစားမလုပ်မိပါစေနဲ့အလောင်းကစားလုပ်မိရင်မိမိရဲ့လောဘတော့မဟုတ်အတော်မတက်နိုင်တဲ့ဆန္ဒတစ်ခုကြောင့်ဘဝပြတ်သွားတာမျိုးပြန်လဲစတင်ဖို့တော့မှမရနိုင်တဲ့ကာလမျိုးကိုရဲရဲကြီးကြုံတွေ့နေရပါတယ်ဗျာဒါကြောင့်ဖြစ်နိုင်ရင်အလောင်းကစားဆိုရင်ဖြစ်နိုင်ရင်တော့မှလေခြင်းတော့မလောင်းပါနဲ့ဗျာနော်လေခြင်းတော့မလောင်းပါနဲ့အလောင်းကစားနဲ့ပတ်သက်ရင်မိမိရအင်မတန်ကိုညံ့တာမျိုးအကျိုးမပေးတာမျိုးတွေကြုံတွေ့နေရတယ်။ဖြစ်နိုင်ရင်တူးတီထိုးရင်တော့ပေါ့ဗျာဥပမာပြောတာဟုတ်လား။ကိုကပစံဥပမာပြောတာပေါ့နော်။တထောင်ပဲပါတယ်။ကိုထိုးကျင်တာနှလုံးထိုးကျင်တယ်။တင့်နဲ့ငားနဲ့ထိုးကျင်တယ်ဥပမာ။မထူပါဘူးလေတင့်လေးထိုးလိုက်ရင်ထွက်တော့ငားထွက်သွားတာမျိုးတွေ။အေးဒါမျိုးတွေထိအောင်ကိုအပိုင်လို့ပြောပြောပြီးတော့အစစ်မပြေတာမျိုးတွေကြုံရနိုင်တယ်။ဒါကြောင့်အထူးကယူဆိုင်ဘေးစီလိုပါတယ်။ပစ္စည်းပျောက်တတ်တယ်အထူးကယူဆိုင်ဘေးပါ။စက်ဖုံးလို့ပျောက်တတ်တယ်ဒါအပြင်မိတ်ဆွေအရင်းအရှာတွေနဲ့မျက်နှာပြရတာမျိုးတွေကြုံရနိုင်တယ်ဒါကြောင့်အထူးပြုစိုက်ပေးပါဘယ်လိုပြောရမလဲနောက်တစ်ချက်အနေနဲ့အိမ်ဆောင်ရေးမှာဆိုလို့ရှိရင်တော့တယောက်နဲ့တယောက်နားလည်မှုတွေလွဲပါတတ်တဲ့အရှင်အရှင်ကအတိုင်းအတာမျိုးကြုံနေရတယ်နားလည်မှုတွေတဦးနဲ့တဦးလွဲနေတာမျိုးတွေသို့မဟုတ်မိမိအိမ်ဆောင်ဘက်သို့မဟုတ်မိမိအိမ်ဆောင်ရှင်ရဲ့မိဘရောက်ခမအဆရှိတာမျိုးအကိုအမအကြီးအကဲထိုးသူတွေနဲ့ပတ်သက်ပြီးဆက်နွယ်ပြီးရန်ဖြစ်တာပြဿနာတက်တာမျိုးတွေကြုံတွေ့ရတတ်တယ်ဂယုဆိုင်ပေးပါဒါအပြင်ဟာလာအထူးသဖြင့်ပေါ့နော်မိမိကိုယ်တိုင်ကပြဿနာတစ်ခုခုဖြစ်တည်လာတဲ့အခါကိုကိုယ်တိုင်အတွေးမလွန်ပဲခေါင်းအေးအေးထားပြီးအကြံဉာဏ်ယူပြီးဖြေရှင်းစေလိုပါတယ်တယူမတန်ဖို့လည်းအကြံပေးလိုပါတယ်နော်အထူးသဖြင့်ဘလို့နေသားတွေနဲ့တွဲလို့လို့ကောင်းလေအင်းကတနင်းလာအစရှိတဲ့နေသားတွေနဲ့အကျိုးပေးတယ်စတင်လောက်တာမျိုးခရီးသွားတာမျိုးတွေစနေသားသမီးတွေနဲ့သွားတာမျိုးစနေရက်မှာသွားတာမျိုးတွေအကျိုးပေးပေမဲ့အကျိုးမပေးတာကတော့ဗျာတောက်ကြကြာစာပရိအစရှိတဲ့နေသားတွေနဲ့အကျိုးမပေးကြံ့ကြာတတ်တယ်နော်ဒါအပြင်ရွှေဝင်တာမျိုးတွေရွှေဝယ်တာမျိုးတွေကြုံတွေ့ရနိုင်တယ်နောက်တစ်ချက်အနေနဲ့ကြောက်မြတ်ယရနာပဒံမြတ်အဆရှိတဲ့နေရာလုပ်ငန်းတွေနဲ့ပတ်သက်ရင်အကျိုးပေးတဲ့အပြင်ကိုအပြောအဆိုလုပ်တာမျိုးဥပမာပေါ့ဗျာလွယ်လွယ်ပြောရင်ပြောဆိုလုပ်ကိုင်မှုတွေအောင်မြင်တယ်ပွဲစားလုပ်ငန်းတွေလုပ်ကြတယ်ညီကိုမောင်နှမတွေရဲ့အိမ်ဆောင်ရေးနဲ့ပတ်သက်ပြီးငကူကအဆင်မပြေတာဒီကိုအဆင်ပြေနိုင်တဲ့တရင်တွေလည်းကြားနိုင်တယ်ထို့အပြင်ထို့သူတွေငွေရေးကြေးရေးအဆင်ပြေသွားတဲ့တရင်တွေလည်းကြားတတ်တယ်ဒါပေမဲ့ကိုကိုတိုင်းဝင်မပါပါနဲ့နော်အထူးသဖြင့်အကျိုးမပေးတဲ့ကဏ္ဍအခရာတွေအနေနဲ့ငါးကဏ္ဍဆယ်ပြေကဏ္ဍနေအကျိုးမပေးပါဘူးနမငါးတို့အကျိုးမပေးတဲ့အပြင်ကိုငါးကဏ္ဍဆယ်ပြေကဏ္ဍ10 20 30 40 50 60 70 80 90အစရှိတဲ့ကဏ္ဍနေအကျိုးမပေးကြံကြတတ်တယ်နော်ဆိုတော့မိတ်ဆွေအပေါင်းအသင်းရင်းနေနဲ့ဆက်ဆံတဲ့အခါမှာမိမိရဲ့ပြဿနာသဘောတွေကိုအားလုံးကိုတိုင်ပင်ပြီးလှုပ်လိုက်တာမျိုးတွေအကျိုးမပေးကြံကြတတ်တယ်ခေါင်းပြီးဆိုတော့နောက်တစ်ချက်အနေနဲ့ဗုဒ္ဓဘုရားဥသာသမီးတွေအနေနဲ့ဟလာလိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်အင်္ဂါရက်မှာပြုမှုဆောင်ရွက်တာမျိုးအကျိုးပေးပါတယ်နော်ထို့အပြင်အိမ်နဲ့ပတ်သက်ပြီးတော့ဝိုင်းနဲ့ပတ်သက်ပြီးမြေနဲ့ပတ်သက်ပြီးတော့နည်းနည်းလေးအချုပ်အရှင်းတွေဖြစ်တတ်တယ်အထူးကယူဆိုင်ဆင်ကျင်ပြီးအမှုကိစ္စတွေဖြစ်နေတဲ့အခါမိမိကိုယ်တိုင်လိုက်ကူညီတာမျိုးတွေအကျိုးမပေးကြံ့ကြာတတ်တဲ့အပြင်ကိုအိမ်တော်ကြီးနဲ့ပတ်သက်တာမျိုးတွေကြောင့်နားလည်မှုလွဲပြီးတဲ့ပြောရရင်ပေါ့ဗျာအဆက်အသွယ်ပြတ်သွားတာမျိုးတွေမျက်နှရှင်းဆိုင်လို့ကိုမရတော့တဲ့အဆင့်ထိကြောက်သွားနိုင်တယ်ဘီယူဆိုင်ပြီနော်ကောင်းပြီဆိုတော့တာသမီနဲ့ပတ်သက်ရင်တာသမီစုပန်လို့အကောင်းဆုံးကာလဖြစ်ပါတယ်ဒါအပြင်ငွေရေးကြေးနဲ့ပတ်သက်လာတဲ့အခါငွေရေးကြေးနဲ့ပတ်သက်ပြီးအဆက်ဆက်ရရကောင်းကျင်တပါဆိုရင်ဟာလာမိမိတို့ကိုယ်တိုင်ငွေရေးကြေးနဲ့ပတ်သက်ပြီးအဆင့်ပြေအောင်မြင်အောင်လို့လိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြရင်ဟာလာမိမိတို့ရဲ့ဥကောင်းကိုဟုတ်လားဖျားကိုအာယုံပြုတ်ပြီးတဲ့အခါဥကောင်းကိုနှစ်ချက်ပုတ်ပြီးလိုရာမှုကိုပြုမှုဆောင်ရွက်ရင်းအစင်ပေးမယ်။သို့မဟုတ်ရင်လက်ဖြောက်နှစ်ခါတီးပြီးလို့အစင်ပေးအောင်မြင်သွားလိမ့်မယ်။နော်ကောင်းပါတယ်ခင်ဗျာနော်ကျေးဇူးတင်ပါတယ်။ကဲအကျိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့၄ကဏ္ဍ၂ကဏ္ဍ၃ကဏ္ဍ၇ကဏ္ဍအကျိုးပေးတဲ့အကျိုးမပေးတဲ့ကဏ္ဍဟာ၅ကဏ္ဍ၄၀ပြီကဏ္ဍနေအကျိုးမပေးပါဘူးခင်ဗျာနော်။ဒါအပြင်မိမိတို့အနေနဲ့အစင်မပေးကြံ့ကြာမှုတွေရှိတဲ့အခါအိမ်ဖျားကိုတယောက်ကင်မုန်းနဲ့ရေးစေးပါ။ရေးစေးပြီးတဲ့အခါမှာ
ဖန်ကွက်အဝိုင်းလေးထဲမှာဂိုင်းမပါတဲ့ဖန်ကွက်လေးထဲမှာနော်ဒါကတော့ဂိုင်းပါတယ်ဆရာပြပေးမယ်ဖန်ကွက်နော်ဒီလိုဂိုင်းမပါတဲ့ဖန်ကွက်လေးထဲမှာဂိုင်းမပါတဲ့ဖန်ကွက်လေးထဲမှာကြောက်ဆရစ်ခဲ6ခဲတိတိထက်ကြောက်ဆရစ်ခဲ6ခဲတိတိထက်6ခဲတိတိထက်ပြီးသွားတဲ့အခါဘာလုပ်ရမလဲတို့ကြောက်ဆရစ်ခဲတဲ့ကိုရေတန်တန်လေးထက်ရေတန်တန်လေးထက်ပြီးအမွှေးပြန်လိုက်အမွှေးရေဖြစ်သွားလိမ့်မယ်ကြောက်ဆရစ်ခဲတဲ့6ခဲထက်အမွှေးရေထက်ထည့်ပြီးသွားတဲ့အခါကြာလို့ရှိရင်မိမိတို့ရဲ့အိမ်ကန်းတော့မဟုတ်အမြင့်တဏျာမှာတင်ထားရင်အတွင်းရေးအစင်မပြေမှုလေးပြေလည်သွားပြီးအစအစအရာရာအစင်ပြေအောင်မြင်စေဖို့အဋိဋ္ဌံ၅ရပ်ဝင်ပြီးပါဝင်ရမယ့်အဋိဋ္ဌံအနေနဲ့ဆိုလို့ရှိရင်တော့ဗတိစိတ်ပြရမှာပါ၅ပတ်စိတ်ပြရမှာစိတ်ရမယ့်ဗတိကတော့အရဟံတိဋ္ဌိဘဂဝါအောင်ဆိုတော့ဗတိမျိုးကိုစိတ်ပြေခြင်းဖြင့်အစင်ပြေအောင်မြင်သွားပြီးတဲ့အခါဟလာဘာလို့လို့အစင်ပြေခြင်းတပတ်ဆရာကြီးအောင်မြင်ခြင်းတပတ်ဆိုဆရာပြောတဲ့အတိုင်းလို့အချိန်အနောက်တောင်မြောက်ဆိုပြီးဟလာအရက်မျက်နှာဆယ်မျက်နှာအထအောင်ဆယ်မျက်နာကိုအရက်ဆယ်မျက်နာကိုဟုတ်လားမျက်နာမူပြီးတော့အခါမေတ္တာတုတ်ဟုတ်လားတရက်ကိုတစ်ခေါက်မေတ္တာတုတ်မေတ္တာတုတ်ဆယ်ခေါက်ရွတ်ပြီးအစိုးညံ့နေကိုဖြည့်ဖြောက်အောင်အောင်မြင်သွားပါလိမ့်မယ်ခင်ဗျဗုဒ္ဓဖူးရာဟုတ်လေအနှဲငယ်လေးညံ့နေအကြောင်းနဲ့ဂယူဆိုင်စေခြင်းနဲ့အကြောင်းဆရာထထောက်မှာပါတယ်ကျေးဇူးတင်ပါတယ်ကဲဗုဒ္ဓဖူးသာသမီတွေအလောင်းကစားဂယူဆိုင်ဖို့လဲထပ်ပြီးမှာတယ်အကြောင်းဆရာထမှာရင်းနဲ့ဖေဗူလာနောက်ဆုံးအပတ်အတွင်းမှာအထူးသဖြင့်ငွေကြီးနဲ့ပတ်သက်ပြီးအနှဲငယ်လေးကြာစာပရိဒီအကြအတဲအခက်အခဲပေါ်နေတာမျိုးတွေဖြစ်တဲ့အပြင်ကိုငွေကြီးရဝင်လိုက်ထွက်လိုက်ထွက်လိုက်ဝင်လိုက်နဲ့ဟောဝင်ငွေထွက်ငွေဟာဝင်လေထွက်လေရှုရင်တော့ဝင်လေထွက်လေလိုပဲပေါ့ဗျာတေချာတာကတော့အာနာပါနရှုရင်တော့တရားပေါက်မယ်သို့တော့ဝင်လေထွက်လေမဟုတ်ပဲဝင်ငွေထွက်ငွေဖြစ်နေပါတယ်เนาะဒါကြောင့်ဝင်လိုက်ထွက်လိုက်နဲ့အိပ်ပေါက်နဲ့ဖားကောက်တယ်လို့ဇကာနဲ့ရေစစ်နေတယ်လို့ကြာစာပရိဒီသာသမီတွေအကုန်ကြများနေတတ်တယ်ဒါပေမဲ့အကြအတဲအခက်အခဲတွေစစဝဝရှိလားဆိုမရှိတော့ညကုတူဟာသူငွေပြတ်ရင်ဝင်လာမယ်အကြအတဲအခက်ခဲတွေဖြစ်လာရင်တော့အစာပိုင်းမြတ်ခဏနေသူဟာသူပြေးလေသွားတက်တဲ့ကာလဖြစ်တယ်ဒါအပြင်အခြေအနေနဲ့ပတ်သက်ပြီးဂျာစာပရိသသမီးတွေကငွေကုန်ကြီးကျများနေတက်တဲ့အခြေအနေချင်းကအတိုင်းဒါအပိုင်းရှားမျိုးကိုဂျုံတွေ့နေရတက်တဲ့အပြင်ကိုမိသားစုကြောင့်ငွေကုန်ကြီးကျများတာမျိုးခရီးကြောင့်ငွေကုန်ပြေးကျများတာမျိုးဟာလားအခြေကြီးကြောင့်ငွေကုန်ကြီးကြများတာမျိုးမိဘအတုံးမဟုတ်ဆွေမျိုးသားချင်းအကြီးအကဲတုံးမဟုတ်တဦးတယောက်မိမိရဲ့အတုံးစိတ်မှမိသားစုရဲ့အတုံးစိတ်ကြောင့်ကြံ့မာရေးကြောင့်ငွေကုန်ကြီးကြများနေတာမျိုးတွေကြုံတွေ့နေရပါတယ်ဒါကြောင့်ငွေကြီးကြီးနဲ့ပတ်သက်ရင်တော့ပူချန်နေဖို့တော့အခွင့်အလမ်းမရှိနိုင်တဲ့ကာလမျိုးဖြစ်တည်တယ်ဒါပေမဲ့ကြာစာပရိသတ်သမီးတွေကစိတ်မောရတဲ့ကာလမျိုးကိုလက်ရှိကာလမှာကြုံတွေ့နေရတယ်စိတ်အနှဲငယ်လေးမောနေပါတယ်ဟာလားစိတ်မောတာလည်းကိုယ့်ကြောင့်မဟုတ်ပဲစေတနာပူတဲ့ကိစ္စတွေကြောင့်ဖြစ်နေတတ်တဲ့အပြင်ကိုအပြောအဆိုနဲ့ပတ်သက်ပြီးမတတ်တာမျိုးတွေကြောင့်အပြောအဆိုကကိုကစကနဲ့ဒေါသနဲ့တဲမှာစိတ်ထဲမှာပေါ်လာလို့စကနဲ့ပြောလိုက်တဲ့အရာမျိုးတွေဟာသူများနားထဲမှာမခံတာလို့ကန့်လန့်ဝင်သွားတာမျိုးတွေကိုကတော့စိတ်ထဲမှာမပါဘူးလေသို့တော်ထို့သူရဲ့ကောက်ချက်ချမှုတွေကြောင့်အနေငယ်ခိုက်ရန်ဖြစ်တတ်သောစကားများတတ်သောကာလမျိုးကြုံရပါတယ်ဒါကြောင့်ဇာဇပရိသသမီးတွေကကိုစိတ်နဲ့ကိုကိုမကတ်တယ်လို့လက်ရှိကာလမှာဖြစ်နေတာမျိုးအိမ်မှာနေတဲ့အခါအပြင်ကိုရောက်တဲ့အခါအိမ်ကိုတတိရတာမျိုးဟောစိတ်ကခရောင်ကို၆ချအတွေးလွန်နေတဲ့ကာလမျိုးကိုအတွေးများနေတဲ့ကာလမျိုးကြုံရတဲ့ကျမ်းမာရေးအနေနဲ့ပတ်သက်တဲ့အခါအကျော်တို့ကြောက်ကတ်တို့အစားရှိတဲ့ကျမ်းမာရေးတွေနဲ့ပတ်သက်လို့အထူးဂယူဆိုင်ဆင်ခြင်ပေးပါဒါအပြင်အစစ်အမြစ်တို့လက်စစ်တို့ရှည်အစစ်တို့နဲ့ပတ်သက်တဲ့ကျမ်းမာရေးတွေအထူးဆင်ခြင်ပေးစေလိုပါတယ်ခင်ဗျာနော်ဒါအပြင်ခရီးထွက်တာမျိုးတွေကြာစာပရိသတ်သမီးတွေကဒီနောက်ဆုံးပတ်တွင်းမှာမကောင်းပါဘူးခင်ဗျာနော်ခရီးထွက်တဲ့အခါစိတ်အခက်မတင်စိတ်ညစ်ရတာမျိုးတွေကြုံတွေ့နေရတတ်တယ်။စပ်ပစ္စည်းနဲ့ပတ်သက်လို့ခဏခဏပြတ်တာမျိုးတွေကြုံတွေ့နေရတတ်တယ်။အစာအသောက်နဲ့ပတ်သက်လို့သူများကြွေးရမျိုးတွေစားမိတာမျိုးတွေကြောင့်စုံအတက်ပညာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့မနာလိုလို့အောင်မြင်မှုနဲ့ပတ်သက်ပြီးမနာလိုလို့လုပ်ငန်းကိုင်ငန်းမိသားစုနဲ့ပတ်သက်ပြီးစုံအတက်ပညာဒါမျိုးတွေရဲ့တိုက်ခိုက်ခြင်းမျိုးကြုံတွေ့နေရတဲ့အခြေအနေချင်းကအတိုင်းဒါမျိုးဖြစ်တဲ့အပြင်ဘရားတရားနဲ့ပတ်သက်လို့လည်းဗဇက်နဲ့ရင်ဘတ်မှာသာဖျားရှိပြီးလက်တွေ့မှာတော့ကာယကာယဗျာများနေတဲ့ကာလမျိုးကိုကြုံတွေ့နေရတတ်တဲ့အပြင်ကိုအစင်မပြေမှုတွေကြုံလာတဲ့အခါကြာစာပရိသသမီးတွေနေနဲ့သပင်ညှက်တာမျိုးဆန်တာတာမျိုးလုပ်လိုက်ရင်အစင်ပြေအောင်မြင်သွားမယ်ကာလဖြစ်တဲ့အပြင်ကိုကြာစာပရိသသမီးတွေနဲ့အထူးသဖြင့်လက်ရှိကာလမှာနည်းနည်းလေးစိတ်မကြည်မလင်ဒေါသဖြစ်နေတာမျိုးတွေကြုံတွေ့နေရတဲ့ဒီဂယူဆိုင်ပေးပါအိုးအိမ်ရှမ်းပြီးရောက်နာဝဲတာပြောင်းနာရွှေ့တာနဲ့ပတ်သက်ရင်အကျိုးပေးတယ်ဗျာနော်ဒါအပြင်အိမ်တော်ကြီးနဲ့ပတ်သက်ရင်လူငယ်တွေအိမ်တော်ပြုဖို့စိတ်ဆက်ဖို့ကြောင်းလမ်းဖို့တကယ်ကိုအစဉ်ပြေမဲ့ကာလဖြစ်တဲ့အပြင်ကိုရှစ်သူရည်စားမရှိသူတွေရှစ်သူရည်စားရာကိုရမယ်ရှာလိုက်ရာကိုရမယ်ရှာလိုက်တွေ့ကိုတွေ့နိုင်တဲ့ကာလဖြစ်တယ်မိမိရှစ်သူရည်စားသမီးရည်စားကိုဆိုရှယ်မီဒီယာသို့မဟုတ်မျက်နှာချင်းဆိုင်ပြောလဲရတယ်ဆိုရှယ်မီဒီယာကနေပြောလဲရတယ်အစဉ်ကိုပြေမဲ့မိမိရဲ့အထောက်အပံ့တွေကိုမိမိရဲ့ဟာလား propose လုပ်မဲ့သူကလိုချင်နေတဲ့ကာလဖြစ်တဲ့အပြင်ကိုစိတ်ဆက်ကြောင်းလမ်းမှုတရင်နေကြားတတ်တယ်
ဒါအပြင်ငွေကုန်ကြီးကြလည်းများမယ်အာမခံကိစ္စတွေအကျိုးပေးတယ်အိုးအိမ်ချမ်းမီစောက်တာမျိုးတွေအကျိုးပေးတယ်ဝယ်တာမျိုးတွေအကျိုးပေးတယ်ရောင်းတာမျိုးတွေအကျိုးပေးတယ်ယာတို့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာရင်တိထက်မြင်မသောတိထက်အောင်မြင်သောအရာမျိုးတွေကြုံတွေ့ရမယ် online shop social media နဲ့ပတ်သက်တာမျိုးတွေလုပ်ရင်အောင်မြင်မယ်ဒါပဲမဲ့လို့တနင်္လာသားသမီးတွေနဲ့တွဲဖက်လောက်တာမျိုးတွေလက်ရှိကာလမှာအနှဲငယ်ညံ့ဖြစ်နေတဲ့ကာလဖြစ်တဲ့အပြင်ကိုအလို့တပြင်မတော့ဘယ်လိုပြောရမလဲအများနဲ့ပတ်သက်တာမျိုးတွေကြောင့်စိတ်ညစ်ရတာမျိုးတွေကြုံတွေ့ရနိုင်တတ်တယ်ဟာဆိုတော့နောက်တစ်ချက်အနေနဲ့အသွေးအသားတွေနဲ့ပတ်သက်တာမျိုးတွေအလှအပတွေနဲ့ပတ်သက်တာမျိုးတွေကြာရင်လက်ရှိကာလမှာအဲဘယ်လိုပြောရမလဲလူများရှိကျူးတာမျိုးလူများအားပေးတာမျိုးတွေအဲသူများလူများဟုတ်လားကိုကိုလက်ဆောင်ပေးတာမျိုးတွေကြုံရနိုင်တဲ့အချိန်ဒီချိန်ကအတိုင်းတာမျိုးဖြစ်တယ်အရှိတူကြီးစားမရှိတူတွေရှိတူကြီးစားရနိုင်ပါတယ်ဟုတ်လားဒါအပြင်ဟုတ်လားအထူးသဖြင့်ပေါ့နော်မိမိထက်အသက်ကြီးသောသူမျိုးတွေနဲ့ရှိတူဖြစ်တာမျိုးတွေကြုံတွေ့ရမယ့်အချိန်ဒီချိန်ကအတိုင်းတာမျိုးဖြစ်တဲ့အပြင်ကိုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးအကျိုးပေးတယ်ယာတို့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်စတင်လုပ်တာမျိုးတွေတော့အကျိုးမပေးဘူးဆိုတော့လက်ရှိလုပ်နေတဲ့အလုပ်ကိုတေချာအောင်မြင်အောင်လုပ်ပါအစဉ်ပြေမဲ့ကာလဖြစ်တယ်ဟာလားအယောင်ဝယ်နဲ့ပတ်သက်လို့အကျိုးပေးပါလေခင်ဗျာဒါအပြင်အကျိုးပေးတဲ့အယောင်နေနေနဲ့အနီရောင်အနက်ရောင်ရွှေဝါရောင်အစရှိတဲ့အဖြူရောင်အစရှိတဲ့အယောင်တွေအကျိုးပေးတဲ့အပြင်ကိုအကျိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့၁ကဏ္ဍ၆ကဏ္ဍ၇ကဏ္ဍအကျိုးပေးတယ်အကျိုးမပေးတဲ့ကဏ္ဍအခရာတွေအနေနဲ့၈ကဏ္ဍ၃ကဏ္ဍအကျိုးမပေးပါဘူးခင်ဗျာနော်ဒါအပြင်ဘုသူပြင်ပါတော့လူရမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်မနက်9နာရီကနေပြီးတော့10နာရီမထိုးမီ5မိနစ်အလိုအထိကိုလူရမှုကိုပွီးစီအောင်လုပ်ပါဒါဆို9နာရီ55မိနစ်အတွင်းမှာဟာလာပြီး9နာရီကနေ9နာရီ55အတွင်းမှာလူရမှုကိုပွီးစီအောင်လုပ်ပါဒါအပြင်ဘယ်လိုပြောရမလဲဟိုယာဓုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါယာဓုတိုးဖို့ပြောဆိုလုပ်ကိုင်6တာမျိုးတွေအကျိုးပေးတယ်အင်တာဗျူးဖြေတာမျိုးတွေအနေငယ်လေးကြက်သွေးရောင်ဝစ်စင်တာတွေအစိမ်းရောင်ဝစ်စင်တာတွေအထုကယူဆိုင်ပေးပါအပန်းရောင်တောက်တောက်တွေဝစ်စင်တာမျိုးတွေအထုကယူဆိုင်ပေးပါအလုတ်ရကျင်တပဆိုရင်တော့ချေချေဝေးဝေးလုံနေနဲ့အလုတ်ရကျင်တပဆိုအောင်မြင်ကျင်တပဆိုရင် online မှာအလုတ်ရကျင်နေ Facebook မှာမိမိ social media မှာအလုတ်လိုချင်လိုက်တာလို့တင်လိုက်အထောက်အပံ့အကူအညီတွေရလာတတ်တဲ့အပြင်ကိုအစင်မပြေကြံ့ကြာမှုတွေရှိတဲ့အခါမရှိသူကိုသို့မဟုတ်ယဟန်တန်ကာကိုသို့မဟုတ်ရင်ဟိုအစစ်စိတ်အစင်မပြေတဲ့အခါငွေ2220 2200နေရအစားချိတဲ့နှစ်သုံးလုံးနေလှူလိုက်ဒါဆိုရင်အစိုးညံနေပြီပျောက်သွားမယ်အပြင်အဋိဌံဝင်နေတဲ့ကြာစာပရိသတ်သမီးတွေပါတဲ့အခါအဋိဌံဝင်လို့ကောင်းပါတယ်ဘလို့အရာမျိုးကိုအဋိဌံဝင်ရမလဲဟာလားဘလို့အရာမျိုးကိုအဋိဌံဝင်ရမလဲဆိုတော့ဟာလားကြာစာပရိသတ်သမီးတွေနေနဲ့ဟာလားအဋိဌံဝင်ခြင်းတပဆိုရင်တော့တနေ့ကိုမေတ္တာတုံ12ခေါက်ရွတ်တာမျိုးသူမဟုတ်မဟာတမယတုံရွတ်တာမျိုးအစားချိတဲ့ပရိတ်ကြီးဟာလားတဲမမမိမိကြိုက်တဲ့အတုပ်ကိုရွတ်ဆိုပါအကောင်းဆုံးကတော့မေတ္တာတုံနဲ့မဟာတမယတုံဖြစ်ပါတယ်ခင်ဗျာနော်ဒါအပြင်ဇာတာပရိသတ်သမီးတွေနဲ့အခက်အခဲအကြက်အတဲတွေကြုံလာတဲ့အခါဒါခမရတို့မိဘကံထိနေတယ်မိဘကံထိနေတယ်အမေကံထိနေတယ်ဒါကြောင့်အမေတို့မဟုတ်အမတို့မဟုတ်မိဘတအူးအူးကိုလုံကြီးတကွင်းတို့မဟုတ်ပတ်စိုးတကွင်းဝယ်ကြောလာရင်အောင်မြင်ပြီးအစဉ်ပြေသွားမယ်ဆိုတဲ့အကြောင်းစရာထပ်လောင်းပြောလိုတယ်ဒါအပြင်အထူးသဖြင့်အပြောစုံနဲ့ပတ်သက်ပြီးအနှဲငယ်လေးထိမ့်ပြောစေချင်တယ်နော်ငွေရေးကြီးနဲ့ပတ်သက်ရင်လူထင်ကြီးခံရပြီးအိတ်ထဲမှာအိတ်ပေါင်းနဲ့ဖားကောက်တယ်လို့ဖြစ်တတ်တယ်နော်ဒါအပြင်အကျိုးမပေးတဲ့အရာမျိုးတွေအနေနဲ့ပတ်သက်လာတဲ့အခါပို့ပြီးတော့ချောင်ကျင်တင်တာကတော့ငွေရှိတာငွေငှားတာအကျိုးမပေးပါဘူးခင်ဗျာနော်ကဲကောင်းပြီနောက်ကြပြီလားတဲ့မကြသေးပါဘူးမထထဝင်းနော်ဆရာသမားအကြီးအကဲတွေနဲ့ပတ်သက်ပြီးတိုင်းမြမှာဣထတဆင့်တိုးတက်အောင်လုပ်ပါအဲဒါအပြင်အစိုးအညံ့အနေနဲ့ဆိုရင်စိုးတာကတော့35ကောင်းတာ65လို့ဆရာဟောပေးလိုက်တယ်เนาะဒါအပြင်ကញ្ញဝရိယဤသုံးပါးစလုံးနဲ့အရှင်တွဲလို့ပါအခက်အခဲအညံ့နေပြေပြောက်ဖို့အဆဆရရအစဉ်ပြေစီဖို့ဆရာကျွန်တော်ဘလို့ရေရာမျိုးလောက်ရမလဲဆိုရင်တော့အလွယ်လေးပါเนาะအဲ့ဒါဘာလဲဆိုတော့ဇာပရိသတ်သမီးတွေအောင်မြင်ခြင်းတပတ်အစဉ်ပြေခြင်းတပတ်ဆိုလို့ရှိရင်တော့မိမိရဲ့ဂျိုခွင်ဖရာကိုသွားအတာအိုးလေးထဲမှာအောင်တပင်ငုံနှငုံထဲ့ပြီးမိမိဂျိုခွင်ဖရာဇာပရိဂျိုခွင်ဖရာကိုသွားလှူတာမျိုးဟာလာအတာအိုးလေးထဲမှာရေလေးထက်ချွေရောင်တို့မဟုတ်ငွေရောင်မိမိအစဉ်ပြေတဲ့အရာအတာအုပ်လေးထဲမှာရေလေးထက်ရေလေးထက်ပြီးတဲ့အခါ ठी ဖြူအဝိုင်းလေးတွေတသေးလေးတွေ16လက်တိတိလိုတာမျိုးအောင်တပေခတ်16ခတ်တိတိငုတ်ဆိုရင်တော့နှစ်ခုလူတာမျိုးတွေကအကျိုးပေးအောင်မြင်ပါတယ်ဆိုတဲ့အကြောင်းဇာငယ်ထထောင်းပြောရင်းနဲ့
ကြာစာပရိသတ်သမီးတွေအားလုံးအဆက်ဆက်ရရအစဉ်ပြပါစေကြောင်းဆုတောင်းပေးပါရခင်ဗျာကျေးဇူးတင်ပါတယ်ကဲကြာစာပရိသတ်သမီးတွေပြီးတဲ့အခါဒီတစ်ခါမှာတောက်ကြလဲပေါ့ဗျာတောက်ကြသားသမီးတွေပါရင်မှန်ပြကြပါအောင်ခင်ဗျာတောက်ကြသားသမီးတွေအနေနဲ့ဖေဖော်ဝါရီလနောက်ဆုံးပတ်အတွင်းမှာအထူးသဖြင့်ကျမ်းမာရေးအထူးဂရုစိုက်ပါကျမ်းမာရေးနဲ့ပတ်သက်ရင်တောက်ကြတွေအနေငယ်ညံ့ပါတယ်ဟလာအသက်ရှူကြတာမျိုးတွေစီနှလုံးအဆရှိတာမျိုးတွေကြုံတွေ့နေရတတ်တဲ့အပြင်ကိုစုံအတက်ပညာတာမျိုးတွေတိုက်ခံရတာမျိုးတွေကျမ်းမာရေးနဲ့ပတ်သက်လို့အနေငယ်တောက်ကြတွေညံ့ပါတယ်ဒါကြောင့်တောက်ကြသားသမီးတွေအနေနဲ့ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါပူပြီးဂရုစိုက်ဆင်ခြင်တင်တော့အပတ်မျိုးဖြစ်ပါတယ်တောက်ကြတွေအနေနဲ့ဟလာနောက်တစ်ချက်ဒါကဘာလဲဆိုတော့စီးပွားရေးနဲ့ပတ်သက်ရင်အောင်းမြင်မယ်ပြောဆိုလောက်ကိုင်းမှုတွေမှန်သမျှအစဉ်ပြေအောင်မြင်ပြီးတောက်ကြချင်းတွဲလှူတာမျိုးတွေအကျိုးပေးတယ်နော်ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါယာရုလုပ်ငန်းကိုင်ငန်းတိုးမြင့်ပေးတာမျိုးတိုးချဲ့လှူတာမျိုးအကျိုးပေးတဲ့အပြင်ကိုယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးအစဉ်ပြေမဲ့အောင်မြင်မဲ့ယာရုတိုးတာမျိုးတွေဖြစ်တဲ့အပြင်ကိုယာရုတိုးဖို့ပြောဆိုတာမျိုးတွေအကျိုးပေးတဲ့အပြင်ကိုဆရာသမားအကြီးအကဲတွေနဲ့ကတ်ပြီးတော့ပြောတာမျိုးအကက်ပြီးပြောတယ်ဆိုတာဆရာတမျိုးမတွေးနဲ့နော်ကဟိုအနီကဆောင်းချောက်ဩဝါဒခံယူတာမျိုးကြီးအကျိုးပေးပါတယ်နော်ငွေကြီးနဲ့ပတ်သက်လို့ဤထက်နှိမ့်ကျသွားနိုင်စရာဘာတကြောင်းမှမရှိပါဘူးနော်ဒါအပြင်ငွေကြီးနဲ့ပတ်သက်ပြီးလက်လွန်ထားတဲ့ငွေကြီးကြီးတွေအစင်ပြိမဲ့အငကိုကဟာလာဟိုကြံ့ကြာနေတဲ့မိတ်ဆွေအပေါင်းသင်းဟောင်းနေနာငွေကြီးတွေပြန်ရတတ်တဲ့အပြင်ကိုအထောက်အပံ့တွေရမယ်အမွေဒီရတာမျိုးတွေကြုံတွေ့ရနိုင်တဲ့အပြင်ကိုခရီးထွက်လို့ရှင်လည်းလုံခြုံမှုရှိပါတယ်ဒါအပြင်သားသမီးကဲစတွေကြောင့်ခရီးထွက်ရတာမျိုးတွေကြုံရနိုင်တယ်ဒါပေမဲ့ social media online show နဲ့ပတ်သက်ရင်တိုက်ခိုက်တာမျိုးတွေကြုံတွေ့ရတတ်တယ် social media online show နဲ့ပတ်သက်ပြီးတော့ရည်ရွယ်ချက်ရှိရှိတိုက်ခိုက်တာမျိုးတွေကြုံတွေ့ရတဲ့အပြင်ကိုနိုင်ငံခြားခရီးသွားနဲ့ပတ်သက်တာမျိုးတွေအကျိုးမပေးတတ်ဘူးဘာသာရှားတွေဒုက္ခပေးတာမျိုးစိတ်တော့ကပေးတာမျိုးတွေကြုံတွေ့ရမယ့်အခြေအနေချင်းကဖြစ်တဲ့အပြင်ကိုအထယ်အလိုက်တွေနဲ့ပတ်သက်ရင်မလုပ်ပါနဲ့ဒီဖနက်အဆရှိတဲ့အရာမျိုးတွေနဲ့ပတ်သက်ရင်အကျိုးမပေးကြံ့ကြာတတ်ပါတယ်။ဒါအပြင်အိုးအိမ်ရှမ်းပြီးရောင်းနာဝယ်တာပြောင်းနာရွှေတာမကောင်းပါဘူး။ဒါအပြင်လူငယ်တွေအထူးဂရုစိုက်ပါတောက်ကြတယ်။မေသူအောင်ဘီကုံသွားလို့အခုမှပြန်ကြည့်ရတယ်။မေသူအောင်ဟုတ်ပြီနော်ဆရာဖုံးပြီဆွမ်းနာတောင်ဆရာဖုံးပြီ2000ကျပ်လာပြီးတော့ယူပါနော်မေသူအောင်နော်ကောင်းပြီဆိုတော့မေသူအောင်ကောင်းပြီခင်ဗျာနော်မေသူအောင်ဆက်ရှိရောမက်ဆေ့ချာကိုလာပါနော်ဟုတ်လားတောက်ကြတဲ့နေနဲ့ဟုတ်လားအဲ့ဒါကပါလဲဆိုတော့ဟိုအချုပ်အနှောင်တွေဖြစ်တာမျိုးတွေအချုပ်အချင်းတွေဖြစ်တာမျိုးတွေကြုံတွေ့ရမယ့်အခြေအနေအချိန်ကအတိုင်းအတာမျိုးဖြစ်တဲ့အပြင်ကိုအထူးသဖြင့်ကျန်းမာရေးနဲ့ပတ်သက်လာရင်အနေငယ်အထူးပြုဆိုင်ပါအသက်ရှူကြတာမောပန်းတာနဲ့ပတ်သက်ပြီးဟုတ်လားနည်းနည်းလေးအသက်ရှူကြတာမောပန်းတာနဲ့ပတ်သက်ပြီးအထူးပြုဆိုင်online show နဲ့ပတ်သက်လာရင် online social media နဲ့ပတ်သက်လာရင်မိမိကိုတိုက်ခိုက်တာမျိုးလူလွဲပြီးတိုက်ခိုက်တာမျိုးကြောက်ချတာမျိုးတွေကြုံရနိုင်တဲ့အထူးကိစ္စ site ပေးပါမိမိကိုနမီပြတ်အောင်ကြံဆောင်လို့သူတွေမျိုးတွေနဲ့လည်းကြုံတွေ့နိုင်ရတဲ့အပြင်ကိုတပည့်လက်သားတွေဒုက္ခပေးတတ်တဲ့အထူးကိစ္စ site ပါတပည့်လက်သားတွေကိုမွေးတဲ့မြောက်ကိုကိုပြန်လျှောက်တတ်တဲ့အနေမျိုးဖြစ်တဲ့အပြင်ကိုအာမခံကိစ္စတွေမလုပ်ပါနဲ့အိုးအိမ်ရှမ်းပြီးရောင်းတာမျိုးတွေမလုပ်ပါနဲ့လူငယ်တွေအိမ်အောင်ကြရင်ပွဲတတ်တဲ့အချင်းအချင်းကတိုင်းတာဖြစ်တယ်။ဒါပေမဲ့ချစ်သူသမီးကြီးစားရနိုင်တယ်တောက်ကြတယ်။သမီးကြီးစားတွေချစ်သူရနိုင်တယ်။သို့တော့ရခါစားမှာအစမှာတော့တကြက်ကြက်နဲ့အစင်မပြေ။အဲနည်းနည်းလေးစိတ်ချုပ်ရတာမျိုးတွေနောက်ကြတော့သူကသူနေသားကြသွားတာမျိုးတွေကြုံတွေ့ရမယ်။အပြင်ကိုအကျိုးမပေးတဲ့အယောင်တွေအနေနဲ့အနီယောင်အနက်ယောင်အစရှိတဲ့အယောင်တွေလုံးဝအကျိုးမပေးပါဘူး။သပင်ညှက်တာမျိုးမလုပ်ပါနဲ့။ဒါအပြင်ထီးတို့ထီးတို့ဖနှက်တို့ဝယ်တာမျိုးတွေမလုပ်ပါနဲ့နော်။ဟာလားမိမိအနေနဲ့အောင်မြင်မှုတွေအစဉ်ပြေမှုတွေလိုချင်တဲ့ဘအဆိုးအညံ့တွေပြပြောက်စင်တဲ့ဘဆိုရင်နေ့စဉ်မိမိအိမ်ကရှိတဲ့ဖခင်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကိုရေစွန်းလေးနဲ့ဖြစ်ဖြစ်ဟလာတက်စီတက်ပေတာမျိုးသို့မဟုတ်တက်စီလှူတာမျိုးလုပ်ပေးပါမိမိအသက်40ဆိုဇွန်40ဒါမျိုးဆိုရင်အစဉ်ပြေအောင်မြင်သွားပါလိမ့်မယ်ခမရဒါအပြင်အိမ်တော်ရင်းနဲ့ပတ်သက်လို့တောက်ကြတွေကွဲတက်ပါတယ်အထူးသဖြင့်ဂရုစိုက်ပါတပည့်လက်သားသားသမီးကိစ္စတွေကြောင့်စိတ်ညစ်ပြီးညှိနှိုင်းမရတာမျိုးတွေကြောင့်ကွဲတက်တဲ့အဆက်အသွယ်ပြတ်နိုင်တယ်အဲဆရာလည်းတယ်ဟောတတ်တာဦးနော်တယ်ပဲပြောတတ်တာဦးကွဲတက်တဲ့အဆက်အသွယ်ပြတ်နိုင်တယ်ဒါအပြင်သဘောထားနှုတ်နယ်မှုတွေကြောင့်တဝင်တူမှုတွေတဝင်ကြောင်မှုတွေကြောင့်စိတ်ညစ်ရတတ်တယ်လူငယ်တွေသမီးကြီးစားတွေအရှိရေးမှဆိုရင်တော့အိမ်အောင်ကြဖို့စိတ်ဆက်ဖို့တော့မလုပ်ပါနဲ့အကျန်သာဆိုရင်အားလုံးလုပ်လို့ရပါတယ်နော်ငါအားလုံးအစဉ်ပြေအောင်မြင်ပြီးတော့ဖြစ်ချင်းတာတွေအစိုးဝဝမရှိအစဉ်ပြေမယ်ဒါပေမဲ့လို့ဟုတ်လားတောက်ကြသားသမီးတွေနေနဲ့အထူးသဖြင့်ဆရာအကြံပေးရှင်တယ်เนาะအဲ့ဒါပါလဲဆိုစနေသားသမီးတွေနဲ့တနင်္ဂနွေသားသမီးတွေနဲ့တွဲဖက်လှုပ်တာမျိုးတွေအကျိုးမပေးဘူးဟုတ်လားတွဲဖက်လှုပ်ခြင်းတပတ်ဆိုရင်တော့ဟုတ်လား
အဲ့ဒါဘာလဲဆိုတော့ဂျာစာပရိသသမီးတွေနဲ့ဗုဒ္ဓဖူးသသမီးတွေနဲ့တွဲဖက်လောက်တာမျိုးတွေအကျိုးပေးတယ်ဒါအပြင်အများနဲ့ပတ်သက်တာမျိုးတွေအကျိုးပေးတယ်လူမှုရေးလုပ်ငန်းတွေစေတနာလုပ်ငန်းတွေအကျိုးပေးတယ်နော်ဒါအပြင်နောက်တစ်ချက်အနေနဲ့ဆရာကမက်ဆန်ဂျာမှာဖုန်းမခေါ်ပါနဲ့နော်လေးခါလောက်ရှိပြီချနေတာနော်ဟမ်ကောင်းပြီဒါအပြင်သပင်ညက်တာမျိုးစံတာတာမျိုးတွေမလုပ်ပါနဲ့နော်ဟာလာနောက်တစ်ချက်အနေနဲ့တောက်ကြသသမီးတွေအနေနဲ့တောက်ကြသသမီးတွေအနေနဲ့နောက်တစ်ချက်အဲ့ဒါဘာလုပ်ရမှာလဲဆိုတော့ဟာလာလိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာလို့ရှိရင်မိမိတို့ကိုယ်တိုင်တောက်ကြသသမီးတွေနေနဲ့ဟာလာလိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာလို့ရှိရင်မိမိတို့ဟာလာဟိုအိမ်မှာရှိတဲ့ဖယားကိုတောက်တော်ကြီးတစ်ခွက်လှူဒန်းပြီးတဲ့အခါလိုရာမှုကိုပြုမှုဆောင်ရွက်ပါဒါဆိုအဆင်ပြေအောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်ဒါအပြင်နှစ်စီပန်းတွေဖယားမှာတင်တာမျိုးတွေတိုက်ပထန်းဓာတ်ဆက်အဆရှိတာမျိုးတွေတင်တာမျိုးတွေအကျိုးမပေးပဲစိတ်တော့ကရောက်နေတတ်တော်အရှင်နေချင်းကဖြစ်တယ်အနတ်ရောင်တွေမဝစ်ပါနဲ့အနတ်ရောင်ရှိတဲ့အဝတ်အစားတွေစွန့်ပါဒါအပြင်တီးဆုပ်တွေရှိရင်စွန့်ပါဖနက်အဆုပ်တွေရှိရင်စွန့်ပါနေဝေးကအကြီးအကဲဆရာသမားထိုးသူတွေကိုဟာလာနေဝေးကအကြီးအကဲဆရာသမားထိုးသူတွေကိုစွန့်ရလို့ပါဘာလို့ရမလဲဟာလာအလူကံပုပ်ကိုသူမဟုတ်ယဟန်တန်ကားတွေကိုဖနက်လှူလိုက်ပါဒါဆိုရင်အစင်မပြေမှုတွေကအစင်ပြေအောင်မြင်သွားပါလိမ့်မယ်အချိုးပေးတဲ့ကဏ္ဍနေအနေနဲ့တောက်ကြတဲ့၆ကဏ္ဍအချိုးပေးတယ်ဒါအပြင်၄ကဏ္ဍအချိုးပေးတယ်ကိုကဏ္ဍချိုးပေးတယ်ငါကဏ္ဍချိုးပေးတယ်အချိုးမပေးတဲ့ကဏ္ဍတွေက07ကဏ္ဍအစရှိတဲ့ကဏ္ဍတွေအချိုးမပေးပိတ်နေတတ်တယ်အချိုးပေးတဲ့ဟာလာအချိုးပေးတဲ့အချိန်အချိန်အခါအချိန်နေရာဆိုရင်တော့မနက်9နာရီကနေပြီးတော့နေ့လယ်10နာရီထိအချိုးပေးပါတယ်အချိုးမပေးတဲ့အချိန်အခါကတော့ညနေမောင်လို့မောင်ခင်နေမှာအပြော်မလုံးမနဲ့လူငယ်တွေအပြော်မကျူးပါနဲ့အပြော်ကျူးရင်အရှိယူတတ်ပါတယ်ဒါကိုလည်းဆရာမှားခြင်းနဲ့ဟာလာဒါကြောင့်မလို့တောက်ကြသသမီးတွေနေနဲ့အစဉ်ပြေဖို့အောင်မြင်ဖို့တပတ်တာလုံးအစဉ်ပြေအောင်မြင်ကျင်တပတ်ဆိုလို့ရှိရင်အဋိဌံကတော့တနေ့ကိုဟာလာတနေ့ကိုမေတ္တာသုံးခုနှစ်ခေါက်ပဲရွတ်ပါခင်ဗျာဒါဆိုရင်ပိတ်ပင်ဟန်တားနေတာလေးအစဉ်ပြေသွားလိမ့်မယ်ဟာလာတပတ်တာအစဉ်ပြေအောင်မြင်တပတ်ဆိုနီးဆက်ရကိုကိုပင်တော့မဟုတ်ညောင်ပင်မှာလက်ဖက်ဟာလာကွန်းတော့မဟုတ်ဒီရုပ်ကစိုးနတ်မင်းကြီးကိုလှူပြီးဆူတောင်းလိုက်ပဲဒါဆိုရင်အစဉ်ပြေအောင်မြင်သွားမယ်ဇိုးတဲ့အကြောင်းထလာဟော်ရင်လည်းကဲတောက်ကြတယ်ပြီးတဲ့အခါမှာနောက်ဆုံးပဲအိတ်နဲ့လွယ်စနေဒီပိုင်မှန်ပေးကြပါဦးဗျာဇနီးသားသမီးတွေဟာဖေဖော်ဝါရီလနောက်ဆုံးပတ်အတွင်းမှာအထူးသဖြင့်ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးမနာလိုသူတိုက်ခိုက်သူတွေကြုံတွေ့နေရတဲ့ကာလမျိုးတွေဖြစ်တယ်ဒါအပြင်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါယာရုတူလုပ်ငန်းတူတွေပေါ်ထွန်းတတ်သောကာလမျိုးပေါ်ထွန်းတိုက်ခိုက်တတ်သောကာလမျိုးတွေကြုံရတဲ့အပြင်ကိုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အထူးကိယူဆိုင်ပါလူယုံတတ်တယ်ဇနီးတွေလူယုံတတ်တဲ့အထူးကိစ္စဖြစ်နိုင်ရင်လူယုံမမွေးပါနဲ့လူယုံမွေးရင်တော့ကပေးတတ်တယ်ဒါအပြင်လုပ်ငန်းကိုင်ငန်းမှာအစဉ်ပြေကြံ့ကြာမှုတွေကြုံတွေ့ရတဲ့အခါမျိုးတွေကြာလို့ရှိရင်မိမိကိုယ်တို့ကိုယ်တိုင်ဟာလားဦးစီးဦးဆောင်လှုပ်ပါဒေါသနဲ့မဖြေရှင်းမှုအကြံပေးတယ်ကျမ်းမာရေးအနေနဲ့လေနဲ့ပတ်သက်တဲ့ကျမ်းမာရေးတွေအင်မတန်ကိုညံ့တယ်ဒါကြောင့်မလို့လေနဲ့ပတ်သက်ပြီးအစဉ်ပြေအောင်မြင်အောင်လို့ဟာလားမိမိတို့ဟာအသက်50ဆိုရင်ရက်တောင်50အတွင်းမှာဆိုရက်တောင်5လက်40အတွင်းမှာဆိုရက်တောင်4လက်အစရှိတာမျိုးတွေလှူပြီးဟာလာအစရှိတာမျိုးတွေလှူပြီးတဲ့အခါဟာလာရက်တောင်လေးလက်သို့မဟုတ်လေးပန်းကားတစ်လုံးရဟန်းတန်ကားကိုလှူလိုက်ပါလှူတဲ့အခါမှာစနေသားသမီးတွေအနေနဲ့ဟာလာမြောက်ဖက်စုစုအရမှာရှိတဲ့ဖုံးကြီးကျောင်းတွေမှာရှိတဲ့ရဟန်းတန်ကားတွေကိုလှူတာမျိုးဟာပို့ပြီးအချိုးပေးပါတယ်ခင်ဗျာနော်ဒါအပြင်မိမိမိသားစုထဲမှာကြံ့မာရေးမကောင်းတာမျိုးလက်ပိတ်နေတာမျိုးငွေရေးကြီးတွေမရတာမျိုးတခုခုကြံ့ကြာနေရင်ဒါသေးကြတဲ့ရွှေသို့မဟုတ်ဝယ်ထားတာမျိုးတွေကြောက်မြတ်ယတနာပရံမြတ်အစရှိတာမျိုးတွေဝယ်ထားလို့ဖြစ်ပါလိမ့်မယ်။ဒါဆိုရင်ပြန်ရောင်းလိုက်ပါ။ဒါဆိုရင်အစဉ်ပြေအောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်။ဒါအပြင်ဗုဒ္ဓဖူးကြာစာပရိအစရှိတဲ့နေသားသားသမီးနဲ့တွဲလုတာမျိုးတွေအနှဲငယ်လေးစိတ်အနှောက်အယှက်ဖြစ်တတ်တယ်။ထိုသူတွေရဲ့စိတ်အနှောက်အယှက်တွေဖြစ်တတ်တဲ့အပြင်သားသမီးတွေဒုက္ခပေးတာမျိုးတွေဂျုံနေရတဲ့အရှင်နေချင်းကအတိုင်းတာမျိုးဖြစ်ပါတယ်ခင်ဗျာနော်။ဒါအပြင်ခยีထွက်တာမျိုးတွေအကျိုးပေးပါတယ်စန္ဒီသားသမီးတွေခยีထွက်လို့ရပါတယ်ဟာလာခยีထွက်မှရည်စားလဲရတာမျိုးတွေကြုံတွေ့ရတာမျိုးတွေကြုံတွေ့ရတဲ့အပြင်ကိုရည်စားမရှိတဲ့စန္ဒီတွေရည်စားမစွန်ရင်တော့ခยีထွက်ပါအချိန်ကြီးမှာခยีထွက်ရင်ဖူးစာပေါ်နိုင်တယ်ဖူးစာရနိုင်တယ်ဒါအပြင်ဟာလာစက်ပစ္စည်းနဲ့ပတ်သက်တာမျိုးတွေအကျိုးပေးတယ်ဟာလာဒါအပြင်စေတနာကိစ္စတွေအကျိုးပေးတယ်အပြောအဆိုနဲ့ပတ်သက်လို့ထင်ပေါ်အောင်မြင်မယ်အကြီးအကဲနဲ့ပတ်သက်ရင်အဆဆအရရအစဉ်ပြေဂယုဆိုင်မှုတွေခံရမယ်အပြင်ငကူကမိဘနဲ့စိတ်ဆိုးစိတ်ကောက်နေတာမျိုးညီကောင်မောင်နှမတွေနဲ့စိတ်ဆိုးစိတ်ကောက်နေတာမျိုးတွေမိသားစုဝင်တွေမတက်ရင်တော့လက်ရှိကာလမှာပြေးလဲမယ်အမွေရလဲအတက်တယ်
အောင်မြင်မှုအခွင့်အလမ်းတွေအင်မတန်ကိုများနိုင်တဲ့အရှင်နေရှင်ကအတိုင်းတာမျိုးငွေရေးကြေးနဲ့ပတ်သက်လာတဲ့အခါမိမိကိုယ်တိုင်ပြောဆိုလုပ်ကိုင်အောင်မြင်တဲ့အရှင်နေရှင်ကအတိုင်းတာမျိုးအပိုင်းခြားမျိုးဖြစ်တဲ့အပြင်ကိုဇိုင်လုပ်ငန်းတွေအကျိုးပေးတယ်ဒါအပြင်ဈေးဝါလုပ်ငန်းတွေအကျိုးပေးတယ်စက်ပစ္စည်းတွေအစားအသောက်တွေအကျိုးပေးတယ် online shop တွေလုပ်လို့ရတယ်ဒါအပြင်ဟာလာအရေးပြအသွေးအသားအလှကုန်ပစ္စည်းတွေနဲ့ပတ်သက်ရင်အကျိုးပေးပင်မဲ့လက်ဆောင်ပေးတာမျိုးအလှအကုန်တွေလက်ဆောင်ရတာမျိုးတွေဆိုစိတ်ညစ်စရာမျိုးတွေကြုံတတ်တယ်လူယုံမမွေးပါနဲ့လူယုံဒုက္ခပေးတတ်တယ်လို့ထပ်လောင်းမာတယ်ကိုယ်နောက်ကျောကိုဓာတ်နဲ့ထိုးတတ်တဲ့သူမျိုးတွေနဲ့ပေါ်တတ်တယ်ကိုယ်အိတ်ထဲမှာအပြောင်းလဲကြီးဟာလာကိုယ်အိတ်ထဲမှာနေပြီးတော့အယောခံပြီးကိုယ်စီပွားအပြက်ခံပြီးမကူညီပါနဲ့ဥပမာပေါ့နော်ကိုဟာဒီပစံ30သိန်းရှိမှဖြစ်မယ်ဒါကိုလာရှိတယ်အဲဒီကနေထုတ်ချီးလိုက်တယ်ဘလောက်ရင်းနှီးပါလဲပြောပြောဘာမှမကံပါနဲ့မရှိပါနဲ့မဟုတ်ရင်သူ့ရဲ့ကံကြမ္မာဟာကိုယ့်ရဲ့ကံကြမ္မာနဲ့ပေါင်းဆက်ပြီးတဲ့အခါကိုပါလာပြီးအပူရိုက်တာမျိုးတွေကြုံရနိုင်တဲ့အပြင်ကိုလူငယ်တွေအရှိရေးမှာရှစ်သူသမီးကြီးစားရနိုင်ပါတယ်အရှိရေးမှာအင်မတန်စမ်းပွင့်နဲ့ကံပွင့်နဲ့ကာလာမျိုးကိုကြုံတွေ့ရတပီးဟာလာမိမိတို့ကိုယ်တော်တိုင်အရှိရေးမှာစိတ်ချမ်းသာစရာမျိုးတွေကြုံတွေ့ရနိုင်တဲ့အရှင်နေရှင်ကအတိုင်းတာမျိုးဖြစ်တဲ့အပြင်ကိုသမီးကြီးစားတွေအနေနဲ့ဆိုလို့ရှိရင်တော့နားလည်မှုလွဲတာမျိုးတွေကြုံရနိုင်သေးတယ်နော်ဟိုအထူးသဖြင့်မိမိရဲ့ဟလာတမီးကြီးစားအမှဆိုလို့ရှိရင်တော့မိမိကြီးစားဖောက်ပြန်တာမျိုးသူမဟုတ်အငယ်အနောင်ချီအဲဆွမ်းအိမ်တော်ကြီးမှဆိုရင်အငယ်အနောင်ရှိတာမျိုးတွေဂျုံရနိုင်တယ်ဒါကြောင့်လင်းတော်မယုံနဲ့မရတော်မယုံနဲ့ဗျာနော်ဟလာဒါလေးကိုဆရာအကြံပေးခြင်းတယ်ဒါအပြင်ကိုအခက်မသိလို့မိမိရဲ့ဇနီးမယားရှစ်သူတမီးကြီးစားတွေဟာလုပ်ငန်းတူတွေနဲ့တူတူကြိုးကျင်ထားကြိုးကျင်ညှိသွားတာမျိုးအိုးကျင်ထားအိုးကျင်ကျိုးကျင်တာကျိုးကျင်ကြီးအိုးကျင်တာအိုးကျင်ကြီးထားတာမျိုးဖြစ်တဲ့အပြင်လုပ်ငန်းတူလောက်ကိုင်းတူတွေနဲ့အခက်မသိလို့စနိုက်ကြော်ခံရတာမျိုးတွေဂျုံရနိုင်တယ်နော်ဒါလေးကိုဂယုဆိုင်အကြံပေးဆွေးနွေးလိုတယ်ဘာဝင်ကျင်နဲ့ပတ်သက်ရင်ဂယုကိုစိုက်မနေနဲ့ဘာဝင်ကျင်နဲ့ပတ်သက်ရင်တိုက်ခိုက်မှုတွေဂျုံတွေးမဲ့အခြေအနေရှင်ကဖြစ်တယ်ဘာဝင်ကျင်နဲ့ပတ်သက်ရင်ရည်ရွယ်ချက်ရှိရှိအတိုက်ခိုက်ခံရတတ်တယ်ဒါကြောင့်ဘာဝင်ကျင်ကိုဘုနဲ့မဆိုင်ဘူးလို့သာတတ်မှတ်ထားလိုက်ပါဒါအပြင်ညီကိုမောင်နှမတွေငွေကြီးအခက်အခဲတွေညီကိုမောင်နှမတွေရဲ့အိမ်တော်ရေးတွေမင်္ဂလာသတင်းတွေကြားရတတ်တဲ့အပြင်ကိုမိမိရဲ့မိတ်ဆွေဟောင်းကြီးတွေမစွန်တော့ဘူးလို့သူထင်တဲ့သူတွေရဲ့ဟာလာသူတွေမစွန်ဘူးလို့ထင်တဲ့သူတွေဟိုအပြိုကြီးလူကြိုကြီးချစ်တဲ့သူတွေအဆင်ပြေသွားပါတယ်စနေအတွက်ဟောနေတာပါနော်စနေအတွက်ပါဒါအပြင်ဟာလာစနေတွေအနေနဲ့ဟာလာအဆအဆရရအောင်မြင်အဆင်ပြေခြင်းတပတ်ဆိုရင်ငါလွတ်တာမျိုးကျက်လွတ်တာမျိုးလုပ်ပြီးအစဉ်ပြေအောင်မြင်သွားမယ်အပြင်ကိုငါးရီပါရီနဲ့ပတ်သက်ရင်ငါးကိုအရှင်လွတ်တော့အရှင်လွတ်ဈေးကနေဝယ်လွတ်ကိုကိုတိုင်းလည်းမြင်ရမလွတ်နဲ့နော်ဒါအပြင်ဟာလာဟိုစွမ်းနာလိုပေါ့ကျမ်းမာရေးမကောင်းတဲ့စနေတွေဂျုံတွေ့ရတဲ့အခါကျမ်းမာရေးတစ်ခုခုညံ့နေတဲ့စနေတွေဂျုံတဲ့အခါအသက်ကြီးသူရှောက်ဦးတီတီကိုဈေးဝါရှောက်မျိုးလူတိုင်းရင်အစဉ်ပြေအောင်မြင်သွားပါလိမ့်မယ်နော်ရှောက်ဈေးဝါရှောက်မျိုးကိုရှောက်ဦးတီတီအသက်ကြီးတဲ့သူကိုလူတိုင်းရင်အောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်ဒါအပြင်အိမ်တော်ကြီးနဲ့ပတ်သက်ပြီးစနေတွေအထူးဂရုစိုက်ပါအဲမိတ်ဆွေပေါင်းသင်းချင်းတွေရဲ့ရည်ရွယ်ချက်ရှိရှိတိုက်ခိုက်တာမျိုးတွေသို့မဟုတ်လူလွဲအထွန်လဲဆွဆွဲတာမျိုးတွေကြုံရနိုင်တဲ့အပြင်ကိုငွေကြီးနဲ့ပတ်သက်ပြီးဟာလားအရှိရေးအိမ်တော်ကြီးမှာတခုခုမာယွန်းသွားတာမျိုးတွေကြုံရတတ်တဲ့အပြင်ကိုအိမ်တော်ကြီးနဲ့ပတ်သက်ပြီးအလွယ်လွယ်တဲ့ဟောရတဲ့အခါဖောက်ပြန်ခံရတာမျိုးတွေမိမိရဲ့အိမ်တော်ဘက်သူမျိုးမိမိကိုယ်တိုင်ကအခက်မသိမဲ့ဖောက်ပြန်မှုတွေကြုံရနိုင်တဲ့ကာလမျိုးတွေဖြစ်တဲ့အပြင်ကိုတာသမီးတွေဒုက္ခပေးတတ်တဲ့ကာလဖြစ်တဲ့အထူးပြုဆိုင်ပါအမှုပညာနဲ့ပတ်သက်လာရင်စနေတွေစိတ်ညစ်စရာကြုံရနိုင်တယ်အဆင်မပြေဘူးထင်ပေါ်ကြော်ကြားမှုနဲ့ပတ်သက်လာတဲ့အခါစနေတွေကြံ့ကြာနှောင့်နှေးနေတယ်ပညာရေးနဲ့ပတ်သက်တဲ့အခါနောက်ဆုံးပတ်မှာစနေတွေလေတိုက်တယ်လို့ပဲဘယ်နှသွားလက်တွေတက်တယ်ပြရမလဲမသိဘယ်လိုပြရမလဲမသိလေတိုက်တိုင်းရိမ့်နေတတ်တဲ့ကာလမျိုးတွေဂျုံကတတ်တဲ့အပြင်ကိုဟာလာစိတ်ကိုအလိုမလိုက်ဖို့လဲဆရာကစနေတွေကိုအကြံပေးတယ်အထူးသဖြင့်ဒီနေရာမှာလူငယ်တွေအထူးဂရုစိုက်စင်ကြင်ပေးစေလို့တဲ့ဟာလာချစ်သူရည်စားမရှိတဲ့လူငယ်တွေချစ်သူရည်စားရကိုရနိုင်တယ်စံပွင့်ကံပွင့်တယ်အဲထို့အပြင်ဟာလာစပစ္စည်းတွေဆိုင်ကယ်တွေကားတွေဝင်ဖို့ဆိုင်ကယ်တွေကားတွေအစရှိတာတွေဝင်နိုင်တဲ့အပြင်ဖုန်းတွေဝင်နိုင်တဲ့ကာလမျိုးတွေဖြစ်တတ်တဲ့အပြင်ကိုလက်ဆောင်ပစ္စည်းတွေရတတ်တယ်အောင်မြင်မယ်ဟာလာတော်တော်
အလှကုန်တို့ချွေတို့ဝယ်တာမျိုးတွေစင်ကျင်ပေးစေလိုတယ်အကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့1နှစ်3အစဉ်လိုက်1နှစ်3ဒီအတွဲလေးတွေလောက်တာမျိုးကန်ဆန်းတာမျိုးအကျိုးပေးတဲ့ထီထိုးတို့လည်းကောင်းတယ်ဒီပေါင်းနိုင်တဲ့ကန်ရှိလာဆိုရင်တော့ငွေအလုံးရင်းလုံးကနေချင်းကနေဝင်လာနိုင်တဲ့သို့တော့အဲဘယ်လိုပြောရမလဲထီထိုးတော့လည်းတေချာတာကတော့ခင်ဗျားတို့ထီထိုးရင်ကိုယ့်အိတ်ထဲကပတ်စံကုန်မယ်ဆိုတာကိုလည်းကြိုပြီးတည်ထားဖို့တော့လိုအပ်တယ်เนาะဒီပေါက်မှလာဆိုတချို့တွေလာကြည့်တယ်ဆရာကြီးကလင်္ကာဦးလောက်တွေ့ကြည့်ပြီးထိုးလာဆိုရင်လည်းတယောက်မှမထိုးကြအောင်ဆရာတွေ့တာเนาะဒါကြောင့်မလို့ဟာလာထီဆိုတာလည်းထိုးမှပေါက်တယ်ဆိုတဲ့အကြောင်းထီပေါက်မှဘဝပြောင်းတာမဟုတ်ပဲထီပေါက်တယ်လို့ဘဝပြောင်းနိုင်တာကံကိုလည်းထီလို့ခေါ်တဲ့အကြောင်းဆရာကထပ်လောင်းဟောတယ်ဒါအပြင်မိမိအိမ်ထဲမှာအစင်မပြေတာအခြေကြီးအိမ်တော်ကြီးအဆရှိတာအစင်မပြေတဲ့အခါစနေသားသမီးတွေနဲ့အိမ်ဖယားမှာတီးပြူတလက်လှူပါဒီနေရာမှာဆရာတတိပေးတဲ့တီးပြူဆိုတာနှစ်လက်မဆောင်ကောင်းပါဘူးအိမ်မှာမလှူကောင်းပါဘူးဒါကိုလည်းဆရာထပ်လောင်းပြောတယ်လိုရာမှုတွေအစပြူလို့ရှင်တဲ့အခါတပတ်တာလုံးအစင်ပြေခြင်းတဲ့အခါအရေးကြီးတဲ့လုပ်ငန်းကောင်းကင်းတွေဆောင်ရွက်လို့တဲ့အခါဟာလာမိမိတို့ကိုယ်တိုင်အစင်ပြေအောင်မြင်ခြင်းတပတ်အဆိုလို့ရှင်ရင်တော့မိမိတို့ဟာဟာလာစနေသားသမီးတွေနဲ့မိမိတို့ရဲ့အိမ်ရှိမျက်နှာစာကိုဟာလာမတော်ခင်မှာဟာလာမျက်စိမိထားပြီးတဲ့အခါဟာလာနှစ်ခုပေါ်အာယုံပြုပြီးသွားတဲ့အခါရှင်သီဝရိမထေမြတ်ကြီးကိုဟာလာဂါရာရွတ်သွားတာမျိုးရှင်သီဝရိမထေမြတ်ကြီးကိုနှုတ်ကနေရှင်ခိုးတိုင်တဲ့ပင့်ဖိတ်သွားတာမျိုးတွေအကျိုးပေးပါတယ်နော်။အိုအိမ်ချမ်းမြေရောက်လာဝဲတာပြောင်းတာရွှေ့တာနဲ့ပတ်သက်ရင်အကျိုးပေးအောင်မြင်နိုင်တယ်။အာမခံလုပ်ငန်းတွေအကျိုးပေးတဲ့ငွေကြေးလုပ်ငန်းတွေအဆင်ပြေတယ်ငွေရှိလုပ်ငန်းငွေတိုးလုပ်ငန်းအစရှိတဲ့လုပ်ငန်းတွေအပြည့်တယ်။ကုန်စည်ရောက်လာဝဲတာအကျိုးပေးတယ်နော်အကျိုးမပေးတာကတော့ဆရာပြောခဲ့တဲ့ဆွမ်းနာလူယုံနဲ့ဂျာဒူးလုပ်ငန်းကိုင်ကအတူတည်းနောက်ချတိုက်ခိုက်တာမျိုးတွေကြုံတွေ့ရနိုင်တယ်ဒါပေမဲ့ကိုကရည်ရွယ်ချက်ရှိဖို့လိုတယ်စနေလေးဟာလာရည်ရွယ်ချက်ရှိဖို့လည်းလိုတယ်တွဲမလုံတဲ့နဲ့နေသားသားသမီးတွေဒီကာလမှာဗုဒ္ဓဖူးတွေနဲ့တွဲကိုမလုံနဲ့အကျိုးမပေးဘူးနော်လူယုံတွေတတ်တတ်တဲ့ရွှေမဝဲနဲ့ဒါလေးကိုဆရာထပ်လောင်းဟောလိုက်တယ်ဟာလာနောက်တစ်ချက်အနေနဲ့စနေတွေအနေနဲ့အစစရဲ့အောင်မြင်မှုအတိတ်ထံဝင်ခြင်းတပတ်အစဉ်ပြေခြင်းတပတ်ဗုဒ္ဓဘာသာအစရှိတဲ့ဘာသာရေးနဲ့ပတ်သက်ပြီးအတိတ်ထံဝင်ပေးပါအောင်ဆရာရေးဆိုရင်တော့ဝင်ခြင်းတပတ်ဆိုအလွယ်လေးပါဒါဟာတရားတစ်နေ့ကိုအ ਨੇ ဆုံးမိမိထိုင်နိုင်တာပေါ့နော်နိုင်ဝက်လောက်ဖြစ်ဖြစ်အမိနစ်20လောက်ဖြစ်ဖြစ်တရားထိုင်ပြီးတော့ဟာလာကျန်တာဘာမှမမှတ်နဲ့ဝင်လေထွက်လေဝင်လေထွက်လေဆိုတဲ့ဟာလေးကိုစိတ်လေးကိုဖြော့ချပြီးတော့ဝင်လေထွက်လေလေးကိုရှုလို့ရှင်အထောက်ပံ့ကောင်းလေးအတွေးကောင်းလေးရလာပြီးအစဉ်ပြေအောင်မြင်သွားမယ်ဒါအပြင်အိမ်ဖယားမှာဟာလာအိမ်ဖယားမှာလိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါအိမ်ဖယားမှာအောင်တပီပန်းလိုင်းလိုင်းတူပြီးပြုမှုဆောင်ရွက်ရင်အဆင်ပြေအောင်မြင်သွားမယ်နော်ဒါအပြင်ပိတ်ဟာလာမိသားစုတွေအဆင်မပြေသူတွေအဆင်ပြေအောင်အဆဆအရရအချုံးပေါ်နေသူတွေစိတ်ညစ်စရာတွေကြုံတွေ့နေရတဲ့အခါအဆဆအရရအောင်မြင်ဖို့အတွက်မိမိဂျိုခွင်ဖယားမှာတကုံကုတ်ကားသွားလှူလိုက်ပါဒါဆိုရင်အောင်မြင်သွားမယ်အဆင်ပြေသွားမယ်နော်ဒါအပြင်နတ်ကညှိုးတာမျိုးနတ်တိုက်တာမျိုးတိုက်ကမျိုးတာမျိုးတိုက်ကတိုက်တာမျိုးတိုက်ဆက်ပြီးအသက်ပြေတာမျိုးရည်စားရေးအရှိရေးကြောင့်တိုက်ကနေနှောက်ထားတာမျိုးကြောင့်ဘာမှအစင်မပြေပဲရေတရာရှိလည်းမတိုးတဲ့အချိန်ဒီအချိန်ကအတိုင်းတာမျိုးလည်းရှိတတ်တယ်ဆိုတဲ့အကြောင်းထပ်လောင်းမှားတယ်ဒါအပြင်မိမိတို့ဟာမထင်မဖဲမိမိအိမ်ကိုဖျားဆင်းသူကြွလာတာမျိုးတွေကြုံရနိုင်တယ်ဒါလေးဆိုလို့ရှိရင်လည်းအောင်မြင်မယ်အစင်ပြေမယ်ဒါအပြင်တဆင့်ထတဆင့်အိတ်ထအစာပေါင်းများစွာတာလွန်သောအရှိနေကိုရောက်သွားပါလိမ့်မယ်။ဂျေဇုတင်ပါတယ်ခင်ဗျ။ဒါကတော့ဇာငယ်ရဲ့ခုနှစ်ရက်သားသမီးတွေဘေဘဝါရီလနောက်ဆုံးအပတ်အတွင်းမှာဖြစ်တည်တတ်သောကံကြမ္မာဟောဒန်တဆင့်တဆောင်းတေချာထလောင်းအကျေဖြန့်ပြီးဟောလိုက်တဲ့အကြောင်းနဲ့တနင်္ဂနွေတနင်္လာအင်္ဂါပုတ္တခုရာဟုဂျာဇာပတိတောက်ကြစနေအစရှိတဲ့နေသားတွေအားလုံးဖေဖော်ဝါရီလနောက်ဆုံးအပတ်အတွင်းမှာလက်ခမောင်းခတ်ပြီးအောင်မြင်ပါစေကြောင်းဆရာဆုတောင်းပေးလိုက်တယ်ဟုတ်လား။လူနိုင်တန်းနိုင်ပြီးအစင်ပြေအောင်မြင်ပါစေကြောင်းနဲ့ဟုတ်လားဘယ်အရာကိုမဆိုဘယ်အရာကိုမဆိုဟုတ်လားမိမိတို့ကိုယ်တိုင်ကံညာဝရိယဤ၃ပါးစလုံးနဲ့လဲတွဲလုံတင်ကြောင်းဇေယကဘလောက်ဒီပေါက်မယ်ပြောရင်ပြောဒီမထိုးရင်မပေါက်နိုင်တဲ့အကြောင်းအာဇေယကဖူးစာပါတယ်ဘလောက်ယူယူပြောဖူးစာမပါအောင်လှုပ်ရက်တွေလှုပ်ရင်လဲအစင်မပြေနိုင်တဲ့အကြောင်းဇေယကထားလောင်းပြောလို့တယ်ဒါအပြင်ဟလာအာဆီယာမနေ့ပြန်အစင်မီမယ်ကံခမရအစင်မီမယ်အောင်မီမယ်လို့ဘယ်ဆရာဘလို့ဟောခမရတို့ကိုယ်တိုင်ဘာမှမလုပ်ပဲအိတ်နေတော့အစင်မပြေနိုင်တဲ့အကြောင်းဆရာကထထောင်ဟောပြီးလို့တဲ့ဂျေဆုတင်ပါတယ်နော်ဒါကြောင့်အားလုံးပဲအဆက်ဆက်အရရအစင်ပြေအောင်မြင်ပါစေကြောင်းဆရာထထောင်ဟောပါတယ်